Hello, Bethina Santanam. Then I'm saying, "Man, the I passion be the passion. No matter that down, can use a bit of chico goes of Pumio man shop, Crocha. Namo Dada Bhagavado Arahado Namadambo Dada Namo Dada Bhagavado Arahado Namadambo Dada Namo Dada Bhagavado Arahado Namadambo Dada. Then the name alone in lava, in the town is at the Salabai, the Sunday. We don't remember promises of Samina, Nea, Chauset, to the other chamber, no? Tabaya, Pitjam, Conapa, the Antina Bogori, then do on door met Yabono, I don't know who the never talk on the bee, say go Shin, say James. Others it aboli, Emma Tanga, what to Sheba. But in the Niara, Yokabi, you know, through Aralue. Who are made by them, Niro Alamadibu. Maybe Doka on the Tamadrabu, who Doka Janamal and Nikera and Tamadrabu. And always are drawn to the always are down to the board at all. Do your market? Nana to him, Lugon body. Pala bees in area. Two need only. And your dinner need another baby, Sinajiba, Bewa Yaya, but didn't need a combabu, Sa Dibi, Doka. Didn't need the Kugurale, Doka, Yaudalo, Tumyagule, Doka Bea, Yabari, Tajamo, Diagino Mesui, 4 years ago, Abila. Ma, Tumyago Doka people that they are China Mobu, Tumya Doka Mia, Male Doka down Diagina, not that Boa Yadino Mobu, you don't never net Buddha. You know, Dama Messina Gino, Dama Ura did a body. Oh, to the Gidavino, to Udavino, to Jalano, Tale of Yomako. Tabi me, they along with Yesina Jimesui, Uma Jauduara. You relate Uma Jadaboli, Pajalesi, you and Moody, social mount job. Here along Uma Jaudaga, now time Boya, Dilu, tap only Oma. Come Shibu. Tajamo more on Bulum. Lumay, Kanda Yagara Peded, Uma, more on Bulum. Adu Sinara Bono, did I mean? Ojendia sort of washing Jomabe, a cum Odeusum, now Omabe. Ajamo Oma dian Atomesa, okay, dear Ato. Fathers and out 10, Ode Boamia. Obi Unity, Una Droy, Gidebia, Segulum Urena Ada Unabe, Sedale Jalare, Canagole, Juvenare, Mesile Monare, Nalekam Jarabu, Sabale, Sadekama, Sade, Asada Yadam, Dudabu, Elolem Jorabu, that Unari, and Kanam Lujimane, and the Diamaginian Mukanam Lojim. Ma Ojinola, Oda Joninola, who 3 people, no? You never do Nara. Nara Mianjum Levabu, Buna Yanejinda, Nisa do Canada, the body area, Kana machine in a modo, Dokazura, Mina Nabono, Taro, Doka Assembly. Tabime, Najin, so that yoga level, Lubia Sego, Doka beat it. In Narayali, Lulu Bolaramobu, Kana Hidobola.
ဆိုပါစို့ဓာတ်ရှာတယ်ဘယ်နေရာရှာခန္ဓာရှိမှရှာဆရာတော်ကပြောသလိုပေါ့သူကထွက်လာတဲ့တရားကျင့်ဖို့ထွက်လာတာကိုတရားဘလောက်ပဲကျင့်တော့ဘလောက်ပဲထွက်အလှရှင်နဲ့ဝေးတဲ့နေရာမှာနေရဘူးအစာငတ်ကံကျင့်လို့မှမရတာအဲ့ဒါနဲ့တကားလည်းကျင့်ကြတာကိုရှင်ဗျာဒီလိုရွာနဲ့မနေမွေးမှာနေပါဒီပြီးတော့ဆုံးပို့ပါမယ်ကျောင်းနဲ့လူပါမယ်ပေါ့စင်ပြလိုက်တာကျောင်းလေးမှာနေပြီးတော့ဆုံးလေးစားပြီးပေါ့တရားကျင့်တာသူကြတော့တောထွက်လာတဲ့ဆိုတဲ့ကကိလေသာတော့ကြောက်လို့တရားကျင့်တာမရဘူးခါကြရင်အရင်ကလောက်ခဲ့တဲ့အကြောင်းတရားနဲ့အခုလုံနေတဲ့အကြောင်းတရားမတိုက်ဆိုင်ဘူးဆိုတော့ကြွမပေးဘူးဗျတရားကျင့်တာမရဘူးဟောဒီလောက်တော့မရလားတရားကျင့်တဲ့ပုဂ္ဂိုလ်တရားမရဘူးဆိုတော့ထုံးစံမရှိဘူးရအောင်ရစရာမယ်လာပြညမှာစံကြောင်းလေးပြမှာလေးပဲထောက်သွားပြီတော့တရားကျင့်တယ်ရှက်လည်းမရနိုင်တော့ဘူးထိုင်လည်းမထိုင်နိုင်တော့ဘူးရှောက်လည်းမရှောက်နိုင်တော့ဘူးအဲ့တော့သူကလေးပဲထောက်လေးသွားပြီးတော့တရားမှတ်နေတာတကားလည်းပဲကံယုံနာပဲလေညမပါတဲ့ကံကိုယုံမှုဟာတရားတရားညဲတာမဟုတ်ဘူးဒါကြောင့်ကြောင်းထူတာပဲသူစက်လောက်တာသူရဲ့ဝါဒနာကအမဲလက်တာဝါဒနာပါတယ်ဒါပြညမှာအမဲသွားလိုက်တော့ဒီကနေထွက်လာတိုးတဲ့ရောက်စံကြောင်မိမှလေရေးနဲ့ဟောသမင်ထင်တာဟုတ်သူကဟန်ကြတာပဲဒီနေ့သမင်ရှားစရာမလိုနဲ့သမင်တွေ့တယ်ပေါ့ဟိုဘက်ကနေပြစ်လိုက်တာနံပါတ်ဖောက်ပြီးတော့ဖောက်ကတော့တာပေါ့လေပိုင်ပြီးဆိုပြီးတော့ပြေးပြီးကြည့်တဲ့အခါမှာသူကိုးကွယ်နေတဲ့ပုံကြီးဖြစ်နေတာဝင်နေတာပေါ့ကြုံပြီးလေနာလာရဲ့ဝင်နေတာရှင်ပြတယောက်မှားတယောက်ခွင့်တော့ပါတကားမင်းလည်းမှားဘူးငါလည်းမှားဘူးကိလေသာကြောင့်မှားတာသူတော်ကောင်းဆိုတော့ကိလေသာသွားကြည့်တာလောဘဒေါသမောဟမရှိခန္ဓာတော့မပေါ်ဘူးကွာခန္ဓာပေါ်ခြင်းအကြောင်းအဝိဇ္ဇာနဲ့တဏှာပဲအဝိဇ္ဇာနဲ့တဏှာမရှိရင်ခန္ဓာမပေါ်ဘူးခန္ဓာမပေါ်ရင်မင်းမြတ်တဲ့စိမဟုတ်ဘူးမြတ်စိတ္တရနဲ့ပြည့်တယ်မထီဘူးအခုကြည့်ပါအောင်ကွာအဝိဇ္ဇာနဲ့တဏှာဥသိပြီးတော့ကံလောကတာဖြစ်တဲ့အတွက်သင်္ခါရတို့ကာမဘဝတို့အကျုပ်ပြတဲ့အခါမှာဝိညာဉ်တွေနာမ်ရုပ်တွေပေါ်လာတာကိုခန္ဓာရှိတော့ပြည့်တန်းထိတာပေါ့ကွာဒါကြောင့်မင်းလည်းဝုန်းလည်းနဲ့ငါ့ကိုလည်းအပြည့်မမြင်နဲ့ငါလည်းမင်းအပြည့်မမြင်ဘူးငါမသေးခင်လေးမှာကြောက်ကြောက်ပေါ်တင်ပေးပါကြောက်ကြောက်ပေါ်တင်လိုက်တဲ့ခါမှာနာတဲ့အဝိညာဉ်ကိုအောင်စိုက်ပြီးတော့တရားမှတ်လိုက်တဲ့ခါမှာယန္တာဖြစ်သွားတယ်တဲ့အဲ့ဒါကြည့်သွားပြီအေးနာဆိုတဲ့အရာကြီးကခန္ဓာရှိလို့လာတာခန္ဓာမရှိမလာဘူးဘယ်ခန္ဓာကိုရနာမှုတော့ကြုံပါပဲပြီးတော့နံပါတ်၄သေတာမငင်းပါနဲ့သိခြင်းတရားညင်းလို့မရဥစဉ်လို့လည်းညင်းလို့မရညင်းလို့မသိဥစဉ်လို့ညင်းမှာအသိပိတ်ပြီးညင်းမှာညင်းလည်းသိမှာပဲမညင်းလည်းသိမှာပဲဒါဆိုရင်တရားဆိုတာမသိခင်ကျင့်ရတာပုဒ်သူဆိုတာမသိခင်လုပ်ရတာသိမှလုပ်မှာလားတချို့ကလေခပ်ပေါ့နေတာတန်ခါဉာဏ်လုံးဝရှိပုံမရဘူးအမလေးသိခြင်းတရားအောင်များလာပေးလို့ရမယ်ထင်လားမသိသိမင်းကိုလာပေးလို့မရဘူးဩသိခါနေမှာပေါ်လာပါလိမ့်မယ်ဗျာအာယုံတွေကအောက်မှာပါတယ်အပယ်ဆင်းရဲဆိုတာမကောင်းတဲ့အာယုံတွေပေါ်လာပြီးဆိုရင်အဲ့ချိန်မှာကောင်းတာနဲ့စားထုတ်ဖို့မလွယ်တော့ဘူးကြောက်တဲ့စိတ်ကများလာရင်ဘေးအရာကိုမှလက်မခံဘူးဒါကြောင့်မို့သိခြင်းတရားကလည်းပဲလူတယောက်ရဲ့ဘဝကိုဒုက္ခရောက်စေတတ်တယ်ဒါကြောင့်မသိခင်ကုသိုလ်လုပ်ဘာကုသိုလ်လုပ်မလဲဆိုမသိအောင်ကုသိုလ်လုပ်ရတယ်အဲကြောင့်ဇာတိဇရာဗျာတိမရဏမှာပရိမုတ်စေတံဇာတိဇရာဗျာတိမရဏမှာနေရရဲ့အိုရရဲ့နာရရဲ့သေရရဲ့ကလွတ်အောင်ကုသိုလ်လုပ်တာလူဆိုတဲ့ပုဂ္ဂိုလ်ကအတော့အောစရာကောင်းသားဗျာပရိသတ်တွေနေတာမသိရင်ထားလိုက်ပါအောင်အိုရရဲ့ကိုသိနေတာပဲနာရရဲ့ကိုသိနေတာပဲသေတိုင်းကိုသိနေတာပဲခက်တာကကိုမသိလို့လားမသိကိုမနာသိလို့လားမသိကိုမသိသေးလို့လားမသိသူတို့ကောင်းဆိုတာဟာသူများမှားတာကိုကြည့်ပြီးတော့ကိုမမှောင်နေရတာလူမိုက်ရဲ့လူကောင်းရဲ့သူတော်ကောင်းရဲ့လူမိုက်ဆိုတဲ့ပုဂ္ဂိုလ်ကကိုယ်တိုင်လည်းမှားတယ်တဲ့မှားတာကိုလည်းသင်ခန်းစာယူပြီးတော့အမှန်မပြင်ဘူးတဲ့လူကောင်းဆိုတဲ့ပုဂ္ဂိုလ်ကတော့မှားတယ်ဒါပေမဲ့အဲ့ဒီအမှားကိုအခြေခံပြီးမှအမှန်တရားကိုကျင့်သုံးတာတဲ့သူတော်ကောင်းကြတော့
သူများမှားတာကိုကြည့်ပြီးတော့ကိုမမောင်းနေတာအခုလည်းဒီတိုင်းပဲအိုရာနာတာသေတာတွေ့နေတာလေမအိုခင်မနာခင်မသိခင်တရားကျင့်ရမှာယခုပင်လည်းမအိုခင်ကကြိုတင်ကောင်းမှုကြိုးစားပြုလို့မအိုယခုပင်လည်းမနာခင်ကကြိုတင်ကောင်းမှုကြိုးစားပြုလို့ယခုပင်လည်းမသိခင်ကကြိုတင်ကောင်းမှုကြိုးစားပြုလို့ဘာဖြစ်လို့သေမဲ့နဲ့အချင်းချင်းမရှိလို့တဲ့ဒါကြောင့်တာမင်္ဂဉာဏ်ကိုယူတဲ့အခါမှာပေါ့နော်ကုသိုလ်လုပ်ဖို့အတွက်ယူရတာမျိုးငါမအိုသေးဘူးဟုတ်တာကိုမလုပ်ဘဲနဲ့မဟုတ်တာလုပ်ဖို့စိတ်မကူနဲ့မအိုသေးတာဟာအိုလာလိမ့်မယ်မအိုခင်ကုသိုလ်လုပ်ငါမနာသေးဘူးမန်တဲ့အနေနဲ့နာလာလိမ့်မယ်မနာခင်ကုသိုလ်လုပ်ငါမသေးသေးဘူးမတင်နဲ့သေလာလိမ့်မယ်မသေးခင်ကုသိုလ်လုပ်အဲကြောင့်ကိုယ့်ကိုသတိပေးရတယ်အိုမဲ့လူနားမဲ့လူသေမဲ့လူကခိုက်တည်တည်နေလို့မရဘူးလူတွေကြည့်လိုက်တာလေဘယ်တော့မှမသေတော့မှပုံစံမျိုးအသက်တွေကလေဟောက်ချိုးကြောက်နေပြီ85နှစ်သာပြတ်မှဆိုရင်မနေ့ကသေမဲ့လူတွေကြီးပဲအဲ့ဒါကိုလေကြည့်လိုက်အောင်မိုက်မဲတဲ့လောကတဲ့ဝင်နေတော့မယ်အတော်အဝိဇ္ဇာထူတာကိုနော်အဲ့ဒါကြောင့်သူများမှားတာကိုကြည့်တော့ကိုမမှားစေနဲ့သူများသေတာကြည့်တော့ကိုမသေးစေနဲ့သူများအိုတာကြည့်ပြီးကိုမအိုစေနဲ့သူများနာတာကြည့်ပြီးတော့ကိုမနာစေနဲ့သူများမွေးတာကြည့်တော့ကိုမမွေးစေနဲ့အဲ့ဒါနိဗ္ဗာန်ဆိုတဲ့ခီးလမ်းကိုဖြောင်းလန်းတဲ့ပုံကိုယ်တွေတော့ရလမ်းပြောတယ်ပြီးတော့နှစ်ဘက်ကအပယ်ဆင်းရဲလူကနှစ်မျိုးတည်းတစ်မျိုးပဲလုံးမှာကောင်းတာလုံးမလားမကောင်းတာလုံးကောင်းတာပြောမလားမကောင်းတာပြောမလားကောင်းတာပြောမလားမကောင်းတာပြောမလားဒီတော့ပါဇက်ပိတ်ပိနေပါတယ်မကောင်းတာတွေ့နေလိမ့်မယ်တားလို့မရဘူးဒါကြောင့်ကောင်းတာတစ်ခုကိုလောက်ကိုလောက်ရမယ်မကောင်းတာလုပ်တဲ့ပုံကိုယ်ရဲ့တော့ရလမ်းကအပယ်ပဲလေအဲ့ဒါငါကောင်းတာမလုပ်ဘူးဆိုရင်မကောင်းတာလုပ်မိမှာကောင်းတာမပြောရင်မကောင်းတာပြောမိမှာကောင်းတာမတွေးဘူးဆိုရင်မကောင်းတာတွေးမိမှာမကောင်းတာတွေးမကောင်းတာပြောငါအပယ်ရောက်မှာပေါ့အပယ်ဆင်းရဲဆိုတာအဆင်းရဲတဲ့ထက်မှာဘာနဲ့မှအစားထိုးလို့မရဘူးသူတို့လူဘဝဆင်းရဲတဲ့ဆိုတာကခံတာသေးတယ်ဗျအပယ်ဆင်းရဲဆိုတာလေဆိုပါစို့တရိစ္ဆာန်တွေဆင်းရဲကြည့်လိုက်ပြောမှာပုံမလေးအားကြလိုက်တာအဲ့လိုဒီညံမတုံးနေသူတို့ကဘာသာပေးမှလည်းမသိဘူးဘာပညာမှလည်းမရှိဘူးဒီဘဝကိုဒီတိုင်းသွားတာကိုကနေသူမြင့်တင်ပေးအောင်ပဲသူ့ကိုယ်သူမြင့်တင်နေဆိုရင်သူတို့မှမရှိဘူးပိဋကဆိုတဲ့ပုံလည်းဒီတိုင်းပဲမွေးတဲ့ချိန်လည်းတော့တည်တဲ့ချိန်ဒီဆင်းရဲမှုကိုမလွန်ဆန်နိုင်ဘူး။အော်သူတို့မြင်နေတာပဲလေ။ကောင်းတာလုပ်လို့ရတာပေါ့။စိတ်ကိုမရင်နဲ့အပယ်ကြပြီးမရဘူးနော်။အပယ်ကြနဲ့အပယ်ကြတဲ့ line ဆွဲရတယ်။တနေ့ကဥစဉ်ဒီ post ကိုဖတ်လိုက်ရတာပေါ့နော်။တကယ်ဖြစ်ပျက်လေးကိုရေးထားတာပါ။တခိုင်းတယောက်ဆင်းရဲတဲ့ဘဝနဲ့ကြိုးစားလိုက်တာချမ်းသာလာတယ်။သူ့ရဲ့မိမလည်းရှိတာကို။အိုးခုတို့လည်းလှုပ်လိုက်တာ။ဖေရတကကျောင်းတကကြီးပေါ်လေးဟန်လုပ်တဲ့တကမို့တကယ်လုပ်တဲ့တကနော်ဒါပေမဲ့ဗျာသူတေဖို့အဲ့အပေါ်မှာလှည့်နေတဲ့ချိန်ပေါ်လေးနားတဲ့ယောဂမကြခင်သေမှာသူ့ရဲ့မိမကသူ့ရဲ့လက်လေးကိုကန်ပြီးတော့ဖြစ်သိပေးတယ်အဲ့ဒါနဲ့လေကောင်းတဲ့စိတ်တွေဘယ်ပြောသွားလဲမသိဘူးအောင်းစရာပဲအနာဆိုတာကလေငါရဲ့မိမကိုငါထားခဲ့ရတော့မှာငါနဲ့ခွဲရတော့မှအိမ်မကိုဆွဲလန်းတယ်တဏပေါ်လာတော့လေသေရောသေတယ်နဲ့ပိဋ္ဌာဖြစ်နေတာသူရဲ့မိမကရက်လေပေါ်လီခဏရကြလို့ညဝေးတဲ့ခါမှာကျုပ်ဘူးလုံးဝမတော်ဘူးသူမိမရိပ်မိတယ်အားကြောင့်မကျုပ်ဘူးအနားမှာရှိတယ်တကယ်ဆိုသူကုသိုလ်လုပ်ထားတယ်ကုသိုလ်တန်တာပြီးတော့ကောင်းတဲ့ဘဝသွားပါလားစေကုမင်းနဲ့ရှားပြီးရင်တဏှာကတ်တာပဲရဲလဲလာလဲနှစ်လဲလုံးဝမသွားဘူးအဲ့ဒါနဲ့သူမိမနည်းနည်းတော့စိတ်ချောက်ထားလာတာပေါ့လေမထူပါဘူးလေဖျက်ကူလေးသွားအောင်ပါဖျက်ကူသွားလေလိုက်နေရမယ်ဖျက်ကူသွားတာ9ယောက်တဲ့သူမိမသိနေနောက်တစ်ယောက်ပါအဲ့ဒါနဲ့ကြုံလို့တဲ့ဆရာတော်တစ်ပါးဝင်ကူတယ်ကျောင်းမတက်တဲ့ခါမှာဆရာတော်ကပြောတယ်အော်လာကြတာ10ယောက်ကိုသူတို့ကတွက်တာ9ယောက်လေဆရာတော်မြင်တာ10ယောက်အဲ့ဒါနဲ့ဓမ္မရပြောတာပေါ့မှန်ပါတယ်ဗျာအဲ့ဒါဒီတော့ယောက်ျားပါကျန်တဲ့ပုဂ္ဂိုလ်အခုမှလန့်တယ်အမလေးငါတို့နဲ့တူတူသေးပါလားအဲ့ဒါနဲ့လေမဖြစ်ပါဘူးဒီတကာကြီးကိုမြဝေဦးမှာပါအဲ့ဒါနဲ့ဝင်ကူးခိုင်းတာပေါ့လေ
တရေနဲ့လူနဲ့စကားပြောလို့မှမရတာဂျားခံနေတဲ့ခန္ဓာယူရတာလေသူရဲ့မိမခန္ဓာနဲ့ဝင်တော့ပြောတာပေါ့လေဒီပြီးတော့ဟာတဲ့ကုသိုလ်ဒါလုပ်ခဲ့တာကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့ကျိုးရမယ်ဆိုဒီရုံခဲ့တာဒါပေမဲ့ဒီတော့သေကံဒီမှာမိမကလက်ကိုလှခိုင်းတော့မိမကိုခွဲရမယ်စိတ်နဲ့တဏှာနဲ့ကပ်ပြီးတရားဖြစ်သွားတာတဲ့မင်းကိုကွာရဲလေကုသိုလ်လိုအမြဝေတာပဲမေတ္တာတို့ခေါ်ပါလားခေါ်ရင်တာပေါ့တဲ့ခေါ်လိုက်ရင်ကောင်းတဲ့ဘဝရသူနဲ့ခွဲရမှာတဏှာသူနဲ့မခွဲနိုင်ဘူးတဲ့သာဓုမခေါ်တာတခြားကြောင့်မဟုတ်ဘူးတဲ့ကောင်းတဲ့ဘုံရောက်သွားရင်သူနဲ့မတွေ့ရမှာဆိုလို့တဲ့အပေဘုံမှာဒုက္ခရောက်နေတာတောင်မှတဏှာကခန္ဓာကိုဆွဲခိုင်းနေတယ်ကြောက်စရာနားလေဒီတိုင်းပဲနှစ်လေဒီတိုင်းပဲမင်းကွာအပေဘုံဆိုတာကောင်းတာမဟုတ်ဘူးအကုန်လုံးပြောပြတာပေါ့လေအပေစီသူလည်းသိတော့သိတာပဲဒါမှဆုံးကိုခန့်တယ်ကောင်းစံပဲဗျမကောင်းတာမှန်ပေမဲ့ကိုကြိုက်သွားရင်အဲ့မကောင်းတာကိုဆုံးဖို့တော်တော်ခက်တယ်အဝိဇ္ဇာကအမှောင်ချထားတဲ့တဏှာကဆွဲခိုင်းတာကိုအပယ်ဆင်းရဲဆိုတာဘာနဲ့မှလက်လို့မရလောက်အောင်ကိုဆင်းရဲလုံးတယ်ဒါပေမဲ့ဆင်းရဲတာကိုတောင်မှမဆုံးနိုင်ဘူးတဲ့နောက်ဆုံးတော့ဗျာညှိလို့ရသွားတာပေါ့တကားကြီးဆင်းရဲလုံးတယ်အစုံပြောပြတာဖြစ်မှာပေါ့လေဆရာတော်ရနေတော့ချောတာပေါ့သူများတော့မသိဘူးဦးဇင်းတို့ကြောက်မှုတယ်လေရှာဘလို့မှညှိလို့မရမင်းအမြဝေမဲတာတို့ခေါ်မင်းသွားတော့မင်းဘွားဒုက္ခဆိုမင်းမသိဘူးလားသိတယ်ဘုံက900ရောက်တယ်ဗျသူတို့ပြောပြတာလေမင်းတို့ကွာဒီတော့ကုသိုလ်လုံးနေတာတော့မင်းတို့တာတို့ခေါ်တာမလုပ်ဘူးဆိုသူတို့ကြတော့ခေါ်ခြင်းတယ်တဲ့ခေါ်လို့မရတာတဲ့အကုသိုလ်ကတာတာသူတို့ကြတော့ခေါ်ခြင်းတယ်ခေါ်လို့မရဘူးဒါဆိုရင်ကွာဘသူ့ကိုမှနှောက်ယှက်ပါနဲ့မင်းဝေဝိတာသွားပါတော့ဒါဥစဉ်အတွေ့အကြုံပေါ့နော်သူကြတော့အမျှဝေလို့မရဘူးတာတို့မခေါ်နိုင်ဘူးဟောထိုင်းမှာကြတော့ပြောင်းပြန်တာတို့ခေါ်တာတကယ်ရှိတယ်နော်တကယ်ရှိတယ်နော်မရှိဘူးမထင်နဲ့သေပြီးမှအော်ရှိပါလားဆိုရင်တိတ်နောက်ကျသွားပြီပြင်လို့မရဘူးအဲဒါဒုစရိုက်ကိုမလုံးနဲ့ဒီဆယ်ရောနေတော့ပြောတော့သဘောကျသွားတာပေါ့လေဘာမှပြောနိုင်လည်းမသိပါဘူးအဲ့ဒါနဲ့ဓမ္မကြီးပြောတာပေါ့ဓမ္မကြီးရွာထဲမှာသင်္ကန်းသွားဝဲတန်ခါကြီးမှဆုံးကတ်တန်ခါကြီးမှဆုံးကတ်တာတက္ကိနေရာကောင်းရှိတယ်အာဝနေရောပေါင်းနေရောတက္ကိနေရောတဲ့ဘောဓဘာပြောင်းသွားတဲ့ပုံကိုယ်တွေအတွက်ရည်ရွယ်ပြီးလှူမယ်ဆိုရင်သံဃာကိုရည်မှန်းပြီးတော့အကောင်းဆုံးပဲအဲ့ဒီမှာလေသူသေသွားတာပေါ့လေအပေဘုံနေကျွတ်သွားတာပေါ့ဒကမကြီးစိတ်ချမ်းသာကိုချမ်းသာနဲ့အိမ်ကိုပြန်มาတော့ဒကာကြီးကတော့ကောင်းတဲ့ဘုံရောက်ပါပြီအပေဆင်းရဲကိုသိစေခြင်းလို့အပေကြာပြီးမှတော့ကောင်းတာလုပ်မယ်လို့တော့စိတ်ကိုမြင်နေနော်အပေမကြခင်လူဘဝမှာတော့မကောင်းတာလုပ်မယ်လို့ကြံတိုင်းပြည့်နေတာဘယ်လိုလုပ်မလဲဒါကြောင့်အပေဆင်းရဲကလေအတော့ကိုကြောက်စရာကောင်းလောက်အောင်ဆင်းရဲတာအဲ့ဒီမှာဆင်းရဲဆုံးတော့ငရဲပဲငရဲမှာချမ်းသာတော့လုံးဝမရှိဘူးနာမည်ကနိရရတယ်နိအယနိမရှိဘူးအရာကောင်းတဲ့အကျိုးကောင်းတဲ့အကျိုးမရှိဘူးအပေကြားလည်းဘာဖြစ်လဲအဲ့လိုဒီမတုံးနေဗျလူတွေကနေမချောင်မလန့်နဲ့အပေကြားတယ်ဆိုဒုစရိုက်လုပ်လို့ဒါကြောင့်မို့ငါဘုရားအသက်ရှင်တန်နေသည့်တည်း၍စိတ်ပါလက်ပါနဲ့ဒုစရိုက်ကိုဘတော်မှမလုပ်ဘူးလို့ဆုံးဖြတ်ထားတယ်အပေဆင်းရဲကကြောက်စရာကောင်းတာမို့လို့ဒါတန်ခါညံပဲတန်ခါဆိုတာကြောက်တာဒါမဲ့လူကိုကြောက်တာနဲ့အပေကြောက်တာမတူဘူးအပေကြောက်တာကျတော့ညံလူကြောက်တာကျတော့ဒေါသအဲကြောင့်ကုသိုလ်လုပ်တဲ့ခါမှာတတိထားပါအပေဘတော်မှမကြပါစေနဲ့ကုသိုလ်ဘလောက်ပဲလုပ်လို့လေခုနတကားရောဘယ်လိုလုပ်မလဲကျောင်းနဲ့လူခဲ့တာပဲတရားတရားနဲ့ကောင်းခဲ့တာပဲဆွဲမိဆွဲရအာတဏကံဆွဲမိလို့ဘာဖြစ်သွားလဲတရပြစ်သွားတာတော်သေးတာကိုဒီဆရာတော်နဲ့သွားတွေ့လို့ဘယ်လိုလုပ်မလဲပြီးတော့ဒီမိမနဲ့သူပေါင်းလို့မရဘူးဘဝတူမှမတူပဲနဲ့ပြီးတော့ဒီမိမလည်းသူ့လက်ခံကြလို့လက်ခံတာသူနေလို့တာလက်ခံတာဘလောက်ပဲချစ်ခဲ့တယ်ပြောဗျာဘဝချသွားရင်ဘယ်သူမှချစ်မှာမဟုတ်ဘူးဒါကြောင့်မို့ကြောက်ကြပါမကြောက်မလန့်နဲ့ဒုစရိုက်ကိုများပြီအာရပါရမြင်ရှိကျွလွန်တဲ့ပုဂ္ဂိုလ်တွေရှိသေးတယ်ပြလို့မရလို့ဦးဇင်းတို့လည်းတော်တော်
Totally, Luzam, Tom, Sabe did, do me on the piano. Tavana, she kept bully. Dream on a baba, Yahodakama. I would do lowing, do try to be bad day, do try lowing a people. Hodakama, me or mood to say that Matanda, she the book is in a pair of Yabi. Yabi, Jenada. Commanding the do try games on the one. Tabman, Tirawara, Yurada, Apple, Machaman, do try to know the Jara. Baduri, Soma, Yoda Babu, Bibadi, Soma, Miakada. Sea Riga Soma da Gobe, Makayuda Lam, Yoda Babu, commanding a lap, Pony Bodo, Tia Hora, commanding a machine. Papilomia, Machaman, a pair the cabo. Luja with Tompony and Yoda. A Bessianga, Panema, Saturomia, the same Muno, Araja, the Antanakama, not a pair down lonely, a pair long lonely, Papilo, Pinida, Pogo, 3B. We say go, Shrinan low. We don't never shout, I take what juice would see. And our Shalomia. We bear do yet what we go, that I take up on our home. Pianama, Shalomia go. Luri at Widamabono, I take what we name, face open at Tomachambo, Nalevo me out. So, Adovia, Nanga, Magonda, Jomi, Naru, I take up Hamia Lokeva, little Biojari. Go in them at my base, I tie in the Haravesama bob. Go in them, shopping side tiny, Sule Sume Chinales arm. Tilumi Magona Saniara, not a take and Macon Bull, Yomala, a Kodomajana. Who say get a pain? Who come? Ayaya, a take and jit them hobo. A take and Sudaga, what you go. Shalomia, who come up here? Says the man, Piagoli, let him go out to with the Susokeda. A Shalomia, Pilomia, Chedro Bie, Miago, I will look at it. Oh, Bomana and ye, Bie, look at Shula, Shila, Oma Bilo, we need who can. That they were doing them Sambu, a statement with Halo, Tokayada. They were doing Sudaga. Shalomia, Pialamia, Shemola and Jivala. I take a do ye, me babuli, Professor Jacket, can, Lila. They don't know, Palaba Benji, Arago, I take what you look for, eh? I just Saku Sayare. Tabi me, Saku Sayas women, this year. Piaji, Kanakana. They are horny on Kana. To do a semi beauty, not a book will semi beauty, and now ma Shinaribo, Shinaribo, Asantuara. Lodilla Boli. Pia Nini, Nia, Ted the Bogo is only. Pia Hodlo, Yarabo. I take what you are. Papa's in it. I could base over my Junon Tade, do right to it. Who they be them? I take it to Abby, Malay and Lala. I pay Majahula, Mabune, I pay Majale, what you are Lelama. I pay a senior go long lawyer, what you go long, Mayahu, Kanashi, what you lame. I take what you live. What Pigiare, I take a Aku the Logano, Aku Kayama, Aku the Lotino, Lame, Nagawaji. Ilum Nabu, Duzra, Malobane, less or Ani, Duzra Logabani. I have Duzra Lomesa, Ponyagria, Kauna Lonima. There's also Ani, Duzra Pioda Bade, Duzra Biomesa, Kauna Bio. Says that Magona Dreader Bade, Magona Dreamers and Kauna Dribble. I don't know what you let them. I beg long Loloyare, what you got long Lolo, Yabu, Naga, what you a cool boy, tune on the Piedway. Now Kayame, Makayawotin, Amli, Dulola, Girabo, what you got. Kayadama, Shakokera, Pokera, to Miagoli, a can't be on the beauty on Lomiyara, Amali, Pialo, Bogo, Damali, Professor Canano, Giluri, Blue Hammers of Senzalo, Miabu, a take a Kudo Gangon, Luli Pida. Paminganya, Shibata, the chairman Yara, Lunde. I am a Kuma Bazine, no, Salet and Havayan, Diale Narke Bayan, Paminganya, the chairman Mayazan, Mabe, no, that Paminganya Yaku, Pionida, the back on Nagawa Jibo, Diwama, Juno, that do right.
Adanagan Gaulo up a Machabu Suyin Dama, Duzra Josego, Yadaboma, Kayame, Naga Wojue, Kayamo Duzra Juno, Malo Bogoa, Kauna Lonida, Papilo Macona Loa Male. Macaunde a Jugo on Amlo Jimbo, Tayam Macaunde Jamlo, Coco Somabo, no? It never ship. It's over Wama Harago, Shabujin, a Johnshi that say a Sausha Saba. Casome. Duguamali, Wosia Tech, Sazia, Nizia de Sazia. Wosia was only the Pella Congo. Mushovan, you kiss some shoe. Manada, Buduma Lamakala kiss some shoe. Nizia, the car will be in Tatalon Donoya. Tamasazia, the car, Sabi, Tatalon Savanillo. Yeah. Sazia, Shara, Atogo, to Coyote. Lily, a second lily, they wouldn't let Dora more than we are the Dora, a seller can have a Viola can have a good load of boy, Gilly, but I will be at the day, and there's a Bio can have a Raja being a man tell I did it. Now look with them, you're not come of your wood. A load of mamma of your can have all. Shishan Lily. After here, yo, a Biomacan, a Biocam, a customer of Bioma Valley, a Biolo de Logam de Yamam later. Rajambo. Sazia shada de Doka de Kubala. Mama Sazia, she needed, Blabba Bio, a good semi be the local Johnny Billy, Blobchigale. Yabu, Ella Tamigan, Logo and Debbie. Hello, Tamigan, Yabis, and Macona, low Shiro. Sega Shrinan, I am a kill making a corner of my pima, corner of my pima, corner of my pima, go from my baby. Churching corner loader. Tajamo, go on Macona loader, Tita Vegan, Bokella. Mo do you mother also the animal? Kaja duro the none of the Namida. Kada duro the knowledge of what do Kayamida. I get the name, they go. What are the knowledge of Yonida? To a body. Oh, Levinita, Mali Mino, Naboja, what you can know, who Levini Fima go. I look in it up, wow, totally same be go. I am the Nara Bono. Is the Lucana like who Duro Kama now, 4 Kana Jin, or a Tromabina, William and 1 9, well and the Mount Nida, oh, I know Kana a Pigaro, Piolo Mukon, Yavari, Yapia Shin, Pensupara, Nekana, Toka, Tubacana, with nothing Harakana, Winyakana, so a Kanda, Nava, Jaradi, Toka, 1000 Dao Bongi, Kanda, Loabit and Niva Yon, Fado, Jorane, Tulu. Mali, that are any Adoma bo. Up by Majago, Kisam Shibu, come at what you lama. Loma Matine, Mishibu, Pilo Daniam Shibu. Those are the Monoma, Chidaniabi, Chama, what you are level like. Lelomia Dania, Mishibu, Tajambo, look on a biro, no, Tamibuya, Takuya, Kozane, Takuya, Koza, Chap, Dinilla, Midden, take a little machine. Millentima mobile, Peter Luadiman, Ludo Madu, and do I am ya, Bomana. I just point you as a bono. Yes, the building. A Kulumio, yes, as was head I got a mobile. Narama Macan, you know, building. You know, I'll go to loan leader. Only your loan, million. Take a loom yabono, a Wizima, who are alone the Abashimas, who's in loan the fellow chairman penny. Do my yala. Shimia ye Ubaka do like board. Maleva, Eugene Abo. I know Tamagan Jimmers and oh, Baba Bioli. Not Naga what you about, Peso Bama, a good of low way here. Tabe. Did a boy Bama Lumiano, no? I got Tamagan, Shepadek and the Baba Yamas and Sega Shunan Lava bed, no? Near Chopson. Tania Yena Domado, a conjizu Grigo, a pampan touch, always sentient down leve, at the Nimini Sego, Gilne, Shunan, that you are in and parade. Then you will say up dinner that chainly, Gono da wallet. Gono da wallet. Tabi me, Gono Watakama, Loma Magine, the Kula of Pine Piagona, Diagona, Nangagona. Piagons, Gono Kubatega, the Palado, Atilo, Aya, Tamadam Malone. Saiba leba a debet nalebido, shouting dinner, say polarity, what it. So was around Ki Leda, King Saint Domudo, Miasavia.
ကိလေသာရှိနေသေးတယ်၍အိုနာသေးကင်းမှာမဟုတ်။ဘောကျွေးလွတ်မှာမဟုတ်။အဲ့လိုပွားတဲ့အခါမှာအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားငါကိုးကွယ်ပါတယ်ဆိုတဲ့ဘုရားကလောဘဒေါသမောဟကင်းနေတာကိုးကွယ်တဲ့ငါလည်းပဲလောဘဒေါသမောဟကင်းမှဖြစ်မှာပါလားအဲ့လိုညံပေါ်တဲ့ဒီပွားကြည့်ပမာလောဘသိကြည့်တယ်ရှိမြတ်လုပ်ချင်တယ်တခုမှလည်းတည်တည်တည်းမရှိဘူးမလောက်ပါနဲ့တပားဆိုရင်တော်ပါပြီနော်ပြီးတော့နံပါတ်9ဒါနောက်ဆုံးပဲတပ်ပါရ9ပါးပြောနေတာကိုသင့်တော်တဲ့တရားကိုရှာတဲ့နေရာမှာစိတ်ကိုသိလို့ရှုခြင်းယောဂီပုဂ္ဂိုလ်ရဲ့ဘာဝနာစိတ်ဟာတောင်းဆုတ်တာပြန်လွင်တာညှင်းငွေတာမရှိပါဘူးတဲ့သမထချင်းစဉ်လန်းတိုင်းကမ္မထအာယုံမှာအငြိမြတ်ဖြစ်နေမယ်ဆိုရင်ယောဂီပုဂ္ဂိုလ်ရဲ့စိတ်ကိုပြင်းမြောက်တာနှိမ့်တာရွှင်လန်းစေတာမျိုးတွေမှာကြောင်ကြဆိုင်စရာမလိုဘူးတဲ့စိတ်ကမလွင့်တော့ဘူးလေငြိမ့်နေပြီဆိုရင်ဘာမှလုပ်စရာမလိုတော့ဘူးတဲ့ဥပမာပြောရမယ်ဆိုရင်မှန်မှန်ပြေးလွှားနေတဲ့မြင်းကိုယထာထိန်ဟာကြောင်ကြဆိုင်စရာမလိုပဲနဲ့အလိုက်သိထိန်ချောင်ပေးနေရတယ်လို့တဲ့ဒါကမြင်းခေမို့လို့မြင်းစကားပြောတာလူခေကြည့်လိုက်လူခေဆိုကာမောင်းတာပဲလေလေးပါခဏခဏနေရတာလောက်ကားနာတာမရှိဘူးဒါပေမဲ့သူအရှင်နဲ့ပြည့်တဲ့ကမှာလေးပါတာကြီးပုတ်စရာမလိုနဲ့မေးထားရင်လုံလောက်ပါတယ်အဲ့ပုံစံနဲ့ပြောတာသူ့အရှင်ရနေပြီလေတွန်းနေစရာမလိုတော့ဘူးတဲ့ဒီသဘောကိုပဲလစ်လူရှုတဲ့အခါမှာစိတ်ကိုလစ်လူရှုတယ်လို့ပြောတာပါတဲ့ကြောင်ကြဆိုင်စရာမလိုပဲနဲ့မှတ်ဆန်ရှိတဲ့အောင်မှတ်နေတာဟာစိတ်ကိုလစ်လူရှုတာပါပဲတဲ့2009ကအမေးဘူးတဲ့သမာဓိကင်းသူကိုရှောင်ကျင်ခြင်းဇံရကြောင့်အကျင့်ကိုမကျင့်ဖူးသူအလုတ်ကိစ္စများလွန်းသူစိတ်နှလုံးမတည်ကြည်များကိုဝေးစွာရှောင်ကျင်ရပါမယ်တဲ့ဇံရကြောင့်အကျင့်ကိုမကျင့်ဖူးသူသမထမလုပ်ဘူးဆိုရင်ဒါကြောင့်မို့ကိုပေါင်းတဲ့တငယ်ချင်းတွေကအ ਨੇ ဆုံးတရားတော့ကျင့်ဖူးသင့်တယ်တကယ်လို့တရားမကျင့်ဖူးရင်လေစိတ်နဲ့ပတ်သက်တဲ့ပြဿနာသူမရှင်းတတ်ဘူးကိုမှလည်းပဲစိတ်နဲ့ပတ်သက်တဲ့ပြဿနာရှိနေတယ်သူ့မှလည်းရှိနေတယ်ဒါပေမဲ့ကိုကမရှင်းနိုင်လို့သူမေးတဲ့အခါမှာသူလည်းပဲရှင်းတတ်ပါဒါကြောင့်မို့သူကဇံရကြောင့်အကျင့်ကိုမကျင့်ဖူးသူလို့သူပြောတာကမ္မထန်40ရှိပါတယ်ကမ္မထန်40တဲ့ကတပါးပါးကိုအာရပါရကျင့်ဖူးတဲ့ပုဂ္ဂိုလ်ဖြစ်ဖို့တော့လိုတယ်ခတ္တာကဗျာကိုလည်းအစင်မပြေသူ့မေးတော့လေသူလည်းအစင်မပြေဆိုတော့ဘုသူ့သွားရှာမှာလေစိတ်ညစ်တာအခုလေအဲ့စိတ်ညစ်တာကိုပြေအောင်ပြောင်းအောင်မေးရမယ့်ပုဂ္ဂိုလ်စီသွားတဲ့အခါမှာတစ်နှစ်လောက်ကြာမယ်ဆိုရင်ဘာလို့မှာဘာထူးလေဒီကြားထဲမှာစူးစိုက်လို့တော့ဘယ်လိုလုပ်မလဲအဲကြောင့်ဇံရောက်အကျင့်ကိုမကျင့်ဖို့တဲ့သူဝေးရှောင်ပြီးတော့အလုပ်ကိစ္စများလို့ဘိုးကိစ္စအလုပ်များတဲ့ပုဂ္ဂိုလ်ကလေသူများရေးကိုလုပ်ပေးဖို့နေတာသူ့ဟာသူ့တော်မှမနိုင်မနေအဲကြောင့်မေတ္တာသုံးပါလေအပကိစ္စောစာအပကိစ္စဆိုအလုပ်မရှုပ်တာပြောတာအလုပ်များတဲ့ပုဂ္ဂိုလ်လည်းပဲဗျာစိတ်ကလေဘယ်တော့မှတည်ကြည်တာမရှိဘူးတမာတိဘယ်လိုရမလဲပြီးတော့ကိုကသူ့သိကျင်တယ်ဘယ်တော့မေးမလဲပြီးတော့စိတ်နှလုံးမတည်ကြည်သူတဲ့မူမမှန်တဲ့ပုဂ္ဂိုလ်ကိုလိုမျိုးတော့ကြတယ်မျိုးဘယ်တော့မှမပေါင်းနဲ့ဒါ93ကမေးဘူးတယ်ပြီးတော့နံပါတ်9သမာဓိရှိသူကိုမှီဝဲပေါင်းသင်းပါဇံရကြောင့်အကျင့်ကိုလွန်စွာကျင့်ဖို့သူအဲ့ဒါကြည့်သွားပြီတရားတစ်ခါလေထိုင်ရုံနဲ့မလုံလောက်ဘူးလွန်စွာတော်တော်လေးအထုတ်ဖို့လိုတယ်ဒါမှသူကဆိုပါစို့သောကဖြစ်လာတယ်ငါမှလည်းသောကဖြစ်ဖို့တယ်ဒီသောကကိုဒီလိုနိနေငါဖြစ်ရှင်းခဲ့ဘူးတာတက်ပြပေးလို့ရမှာပေါ့ငါတော့ကျင့်မှုတယ်ဒါပေမဲ့ဒီလိုတော့မသိဘူးဆိုတော့သွားပြီစင်မပြေဘူးသောကပရိဒေဝဒုက္ခဒေါမနတဥပါယတာခေါ်တဲ့ဇာတိရဲ့အကျိုးဆက်မကောင်းတဲ့အကျိုး၅မျိုးကိုကြုံတတ်ပါတယ်သောကပရိဒေဝဒုက္ခဒေါမနတကတော့ stress ခေါ်တာပေါ့လေဥပါယတာက depression ဘလောက်ပဲစိတ်ကြယောဂဖြစ်ဖြစ်စိတ်ကိုတက်အောင်ပြောတဲ့လူနဲ့တွေ့ရင်ပြန်တက်တာပဲဒီအကြောင်းတရား၅ပါးကိုဆိုတော့ကြုံတတ်တယ်ဒါပေမဲ့ဖြည့်ရှင်းနည်းကိုသိဖို့တော့လိုတယ်တရားထိုင်ဖူးတာများရင်စိတ်ကိုတက်ပြီးတာစိတ်ကကိုယ်ကောက်နေတာလေကိုယ်နေကောက်နေတဲ့အခါမှာကိုကဘလို့လို့တက်ပြရမလဲဆိုတာကိုကျင်ဖူးတဲ့ပုံပုံမှန်သိတယ်တခါလေးတော့တက်ရုံနဲ့မရဘူးဒါကြောင့်မို့အထက်ထက်လေ့ကျင့်ဖို့သူဖြစ်ရမယ်ပြီးတော့ဥပ္ပစရသမာဓိအပ္ပနာသမာဓိကိုရဖို့သူများထံသို့ယံပန်ယံခံချင့်ခံရမယ်စကားပြောတာယံပန်ယံခံဥပ္ပစရသမာဓိတရားအကျင့်တဲ့အခါမှာသမာဓိကောင်းကောင်းရဖို့တဲ့ပုံပုံအပ္ပနာသမာဓိဇံရဖို့တဲ့ပုံပုံ
အဲ့ဒီပုဂ္ဂိုလ်စီရံဖန်ရံခါအမြဲတမ်းမဟုတ်ဘူးကိုကလိုချင်လို့သူ့စီသွားတယ်သူ့အတွက်နှောက်ယှက်ဖြစ်တတ်တယ်အဲ့အမြဲတမ်းမသွားအောင်ရံဖန်ရံခါလူဆိုတဲ့ပုဂ္ဂိုလ်ကကိုလိုချင်တားကတ်နေတတ်တယ်တားကတ်တာကိစ္စမျိုးသူ့အတွက်နှောက်ယှက်ဖြစ်တယ်ဘုရားကတော့ဗျာစနစ်တိတ်ကြတယ်ပြောရမှာပေါ့တရားမင်းဆိုတဲ့ပုဂ္ဂိုလ်ဘုရားစီအမြဲတမ်းမကတ်ဘူးရံဖန်ရံခါကတ်တယ်ပရမတ်တခါလာတဲ့ချိန်ကစီလုံးကြောင်းမှာဘုရားလက်ကုန်ကြည့်ဘူးတရားကုန်မဟုတ်တရားမင်းကလေဩဖះငါ့တရားမဟုတ်ငါအရိယာဖြစ်မင်းကံမပေါင်းတဲ့သူတွေစိတ်ညစ်ပြန်သွားအမြဲတမ်းမလာဘူးလေသူစဉ်းစားတယ်ဖះဆိုတဲ့ပုဂ္ဂိုလ်ကတရားတော်ဟောတာထုံးစံပဲဒါပေမဲ့တရားရတဲ့သူရှိမှတရားဟောတာတရားရသူမရှိရင်ဟောဖို့မဟုတ်ဘူးဆိုတော့တရားရနေတဲ့ပုဂ္ဂိုလ်ဘယ်သူလဲသူလည်းမသိဘူးလေအဲ့နတ်တွေကိုစီဝေးတယ်ကဲဟာတရားစီသွားခြင်းတယ်ဘယ်သူလိုက်မလဲတရားမင်းကဘင်းရပြောတယ်ဆိုတော့နောက်ကလိုက်ချင်တာပေါ့သူတွတ်တာတခြားမဟုတ်ဘူးလူလဲအဲ့လူကလည်းတကယ်လို့တဲ့တရားရနေတဲ့ပုဂ္ဂိုလ်ပါရင်အဲ့ဒီပုဂ္ဂိုလ်ရည်ရွယ်ပြီးဟောလိုက်မယ်သူများဟောတဲ့တရားကငါကတ်နာမှာဒါကြောင့်တရားမင်းတောက်တဲ့တော့လက်စီယုံတာနတ်တွေကိုလေလာကြငါပြပပူးမယ်ဖះကပူးတဲ့ခါမှာတရားမင်းလေတော့လေသားဗျတက်မသွားဘူးအဲ့ချိန်မှာဖះကကူးမှာနေတာကိုဖះနဲ့ဘသူချင်းကြီးလဲလက်ရှာအနတ္တမှာပင်စားဒေခနန္ဒတွေ့အဲ့ဒါနဲ့ပင်စားဒေခနန္ဒကိုငါဖះစီသွားခြင်းလေကွာငါပို့ပေးလို့ရမလားဟန်ကြတာပေါ့သူတို့ရဲ့အိုးဆောင်သူတို့ရဲ့ခေါင်းဆောင်ကဘုရားပူးချင်တာဆိုတော့လေအဲ့ဒါနဲ့သွားပို့ပေးတာဘုရားစီကိုသူရင်မသွားဘူးပြပြနဲ့လူဆိုတာလည်းသိတဲ့တိုင်းပဲဗျာဟိုကပုံနေရင်းနှီးရင်လေစောလုတ်ပြတတ်တာကိုသူကခက်တီလေးပဲအပြင်မှာနေခဲ့တာသူ့ဘုရားဂိမ်းစားသူသိတာကိုပြဿနာကနဲ့တာဝင်သွားဝင်တော့ရှိခိုးတော့စောင့်တီးပြတယ်တရားကိုသံဃာကိုလေတော့လေသာဒီလိုရပထမဆုံးဘုရားတရားသံဃာရဲ့နှစ်သုံးပါးကိုအရင်ပူဇော်လိုက်တယ်ပြီးမှသူရဲ့ခံစားချက်ကိုဖွင့်ပြတာနတ်သမီးလေးတစ်ပါးကိုသူကချစ်နေတာအဲ့ဒီနတ်သမီးကသူ့ကိုမချစ်ဘူးတဲ့စောင်းနေတီးတော့ပူဇော်တာပေါ့လေဘုရားကပြန်ပြောတယ်ပိဿတိကနန္တာမင်းရဲ့တခြင်းတန်ဟာတူရိယတန်ကိုမကြောသလိုတူရိယတန်လည်းမင်းရဲ့တခြင်းတန်ကိုမကြောဘူးတဲ့ကွက်တိကြတာပေါ့ကောင်းတာကိုချစ်ကျူးတာလေအဲ့ဒါကြည့်တော့လူတွေကထင်အောင်မှနိစ္စကိတလို့မဆန်းဘူးကြားတာပဲကောင်းတယ်လို့သိတာပဲခံစားတာဝေဒနာလေဖတ်တာပစ္စည်းဝေဒနာအဲ့ဒါကဘုရားရှင်မှာပဲရှိတယ်ဉာဏ်မှာမရှိဘူးဖတ်တာကြောင့်ဝေဒနာကြောင့်တဏှာမဖြစ်ဘူးဒါပေမဲ့ကောင်းရင်ကောင်းတယ်ပေါ့အဲ့လိုစကားပြောပြတဲ့ခါမှာပြဿနာကနာတာရှောက်တယ်ရှင်ဗျာတရားမင်းကဖူးခြင်းပါတဲ့ဗျာတရားမင်းကဖူးခြင်းတယ်ဆိုအေးဖူးခိုင်းပေါ့အဲ့ဒီအချိန်ကတရားမင်းကသေတော့မှအဲ့တရားမင်းကကန်းတယ်အောစေယသေခါလေးမှာတရားရမှာအဲ့ကြောင့်တရားကိုလေသေတဲ့ဒီကျင့်မရနိုင်တဲ့ချိန်မရှိဘူးရနိုင်တာကြီးပဲအဲ့ဒါနဲ့တရားမင်းကအဲ့ဒီတော့တရားလေးဟောဖို့ပြောတာပေါ့လေအဲ့မှာတက္ကပညာတော်တရားကမေးတဲ့မေးခွန်းကိုဘုရားဖြေတဲ့သုတ်တံပေါ့လေသုတ်တံလည်းပြီးသောတာပန်ဖြစ်တာဘုရားနဲ့သူပဲသိတယ်သောတာပန်လည်းဖြေတဲ့သုတိလည်းကြားအဲ့ဆိုရင်သုတိကြသွားတာမှန်ပေမဲ့လို့သူရဲ့စိတ်ကတရားဖြစ်မှုမှာတဏှာကတ်နေတော့တရားပြန်ဖြစ်တာတဏှာလည်းကြောက်เสียရပဲသောတာပန်လည်းဖြစ်ဒီလည်းသိတရားပြန်ဖြစ်တယ်တရားနာနေတဲ့အချိန်တွင်းမှာပဲသိလည်းသိသွားတာပြီးတော့ပြိဿန်တွေလည်းနေတာတရားမင်းလေးသဘောကျလိုက်တာရှင်ဗျာကောင်းလိုက်တဲ့တရားကောင်းပြီပေါ့သူတက်လွတ်ပြီဟုတ်အဲ့ဒါနဲ့သူ့ကိုအကျိုးဆောင်ပေးခဲ့တဲ့ပိဿတိကနန္ဒကိုမင်းဆိုတဲ့တခြင်းထဲမှာသူရိယဝိသတဆိုတဲ့ကောင်မလေးတယောက်ပါတာငါကြားတယ်ငါပေးသားမှာသူတောင်းပေးတရားမင်းနော်အဲ့ဒါကြောင့်ခဏတော့မသွားနဲ့ပေါ့နော်ရှမ်းဖန်ရခါသွားပါအမြဲတမ်းမသွားပါနဲ့ဒါပေမဲ့တကယ်လိုအပ်ပြီဆိုရင်တော့သွားပါအချိန်မဆိုင်ပါနဲ့တ
တေးကျင်တဲ့ဟာတစ်ခုကိုစုထားရင်ပိုရှုပ်ထွေးလာတတ်တယ်။အဲကြောင့်မေးတဲ့ကြခက်မြန်မြန်မေးလိုက်ပြီးတော့30အပ္ပနာသမารိတို့စိတ်ညွှန်ခြင်းတဲ့အပ္ပနာသမารိဖြစ်စေဖို့အတွက်နှုံသွင်းခြင်းအပြည့်အားထုတ်ခြင်းတွေကိုပြုလုပ်နေရမယ်တဲ့ဇံရအောင်စိတ်ထဲမှာထည့်ထားရမယ်ပြီးတော့မြေတမ်းကြိုးစားနေရမယ်တဲ့ဆိုလိုတာကတော့ဒီအကျင့်နဲ့အပ္ပနာသမารိတို့ကျင့်တည်ရောက်ရမယ်ဇံတရားကတော့ဧကံရစေရမယ်လို့ဥတီချက်ထားတာမျိုးပြောတာပါတဲ့ယောဂီတွေတရားသွားထိုင်တာမှန်ပါတယ်ဘယ်သူမှဇံရကိုရစေရမယ်ဆိုဟုတ်ပါရှိတချို့ကတော့တရားစမ်းပေါ့လေခြေတာတစ်ခုပြီးတစ်ခုလိုက်စမ်းတဲ့ယောဂီလည်းရှိတယ်အဲ့ဒါကြောင့်တရားစမ်းပေါ့လေအေးပေါ့လေတမန်ရရနဲ့မရနဲ့လည်းစမ်းတာဖြစ်မှာပေါ့တချို့ကြတော့လေအိမ်နဲ့သိစင်မပြေလို့နာကြီးလို့တရားရည်တာရောက်လာတာရှိတယ်တချို့ကြတော့လေလိုချင်လို့ပေါ့လေလိုချင်မှုမှာအခုသူပြောပြီးသားဇံရာကိုရစေရမယ်စန္ဒဒီပတိစန္ဒကိုဒီပတိတတ်ထားလိုက်နော်အဲ့ဒါဆိုတရားရဖို့လွယ်တာပေါ့နော်ပြီးတော့အပ္ပနာကောသလနဲ့ပြည့်စုံခြင်းကြိုခုနပြောခဲ့တဲ့အချက်တွေနဲ့ပြည့်စုံခဲ့မယ်ဆိုရင်ဘာကြိုးရမှာလဲပေါ့နော်ဒီလိုမျိုးယောဂီပုဂ္ဂိုလ်အပ္ပနာမှာကျွမ်းကျင်ကြောင်းအစီရင်7ပါးနဲ့ပြည့်စုံမယ်ဆိုရင်အပ္ပနာတော့လှင်းမြန်ဆိုတာရောက်ခြင်းအကျိုးရှိပါတယ်ဇံမြန်မြန်ရမယ်မဲ့ဖို့မြန်မြန်ရမယ်တဲ့အပ္ပနာတော့မရောက်သေးဘူးဆိုရင်တော့မှတကယ်လို့အပ္ပနာတော့မရောက်သေးဘူးဆိုရင်ဝေယကိုမြတ်တာဆိုတာထားပြီးတော့ဆွဲမြဲမြဲဆက်လက်ပြီးအားထုတ်နေရမယ်နော်ဟုတ်ပြီရင့်တာသွားတယ်ဆိုပါစို့ဗျာဒီနေ့မှာတရားထိုင်တယ်တရားမရသေးဘူးလားကိစ္စမရှိဘူးအချိန်ပြည့်လို့ထွက်လာပါစေထွက်လာလိုက်ဒါပေမဲ့ဝေယကိုမြတ်တာသုံးပြီးတော့ဆွဲမြဲမြဲအိမ်မှာအားထုတ်အောင်ရှင်ဗျာအိမ်မှာအားထုတ်လို့တရားရလို့လားလို့မေးအောင်မယ်ကိုယ်စိတ်ကအဓိကပါစိတ်ညင်တော့ကောင်းတာပေါ့ဗျာစူညံနေတော့အသိစိတ်မပြေပါဘူးစိတ်ငြိမ်တဲ့နေရာမှာနေတဲ့ပုဂ္ဂိုလ်တရားတရားမရနိုင်တဲ့နေရာမရှိပါဘူးရှင်မောင်လန်လောင်းပေါ်လီတာကြည့်ပေါ့ဥပရိဒရှင်သာရိပုတ္တရာလောင်းကတရားနာပြီးတော့သောတာပန်ပြီးပြန်လာတာဟိုထွက်ကြိုးတာလမ်းမှာနော်ဟိုငါတငယ်ချင်းပြန်လာတာအိမ်တွေကြည့်ရတာရင်ကြည့်လိုက်တာညင်သာလိုက်တာငါတငယ်ချင်းမှာတော့တရားရနေပြီထင်တယ်ငါတရားနာဖို့စဉ်းသင်ပြင်ထားမှာမာနကိုချပြီးတော့စဉ်းသင်စောင့်နေတာလမ်းမှာအိမ်မှာမဟုတ်ဘူးဥပရိဒကအနာရောက်တဲ့အခါမှာသူကြားခဲ့တဲ့တရားကိုပြန်ဟောပေးတာလမ်းပေါ်မှာတရားဖြစ်တာတရားရတာဒီတိုင်းပဲရှင်သာရိပုတ္တရာကဥပရိဒဆွန်စားတဲ့ဇေယမှာတရားရတာတရားနာကိုလိုက်သွားတာဒါကြောင့်တရားမရနိုင်တဲ့နေရာမရှိပါဘူးဒါမဲ့ဝေရတော့မလျှော့ပါနဲ့ပြီးတော့တရားရက်ထုတ်အထုတ်တာကိုမရက်ပါနဲ့ဟောတော့ဒီတမှာအထုတ်မဲ့ဆိုရင်တော့အချိန်တိုင်းပေါ့နော်ဒါမဲ့အိမ်မှာတော့အဲ့လိုအချိန်တိုင်းရဖို့မလွယ်ဘူးဒါမဲ့အထုတ်တဲ့အချိန်မှာတော့ဝေရကိုမြင့်မြတ်တာထားပြီးတော့စွစွမြအထုတ်ပေါ့ဒီလိုမျိုးအထုတ်မဲ့ဆိုရင်အပ္ပနာတော့မုတ်ချဧကံရောက်နိုင်ပါတယ်မုတ်ချဧကံနော်ရောက်ကိုရောက်မယ်ပေါ့ဘာဖြစ်လို့ဆိုတော့အထုံမှုသမာဝါယမကိုဆုံးလို့ပြီးတော့တရားထုရတဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးတဲ့မကြိုးစားမဲ့နဲ့တရားရတဲ့ပုဂ္ဂိုလ်မရှိဘူးလို့ပြောတာကြိုးစားပြီးမှတရားရတဲ့ပုဂ္ဂိုလ်ကြီးပါပဲဒါကြောင့်မို့ပညာရှိတဲ့ယောဂီပုဂ္ဂိုလ်ဟာကိုယ့်ရဲ့စိတ်ဖြစ်ပုံချင်းရကိုကောင်းစွာမှတ်သားပြီးတော့ဝိရိယနဲ့သမာဓိကိုမျှတစွာထားပြီးအဖန်ဖန်တက်တက်ကြိုးစားအထုတ်နေရမယ်မပြင်းပါနဲ့စီဝိုင်းလုပ်တဲ့ခါမှာတော့မှဗျာနောက်ကျမှဆိုလို့စောထားပြီးတော့ပြရသေးတာပဲလူရဲ့စိတ်ကတော့အော်စရာကောင်းတာသန္တရာမာလီကိရိတာကိုဘယ်လောက်ထိအလိုလိုက်ခဲ့လဲမသိဘူးတရားသွားထိုင်ဖို့မနေ့စောထားတဲ့ခါမှာစောသေးတယ်ဆိုတော့ပြန်အိမ်အောင်မှာအလုပ်သွားဖို့အတွက်ထလာတဲ့ခါမှာနောက်ကျနေပြီဆိုရင်ပြန်ရေးဖို့သူမှစိတ်ကူမရှိဘူးတဲတန်ထားပြရတာအလုပ်ပြုံးမှဆိုလို့ဆက်ခံမှဆိုလို့တဲ့အဲ့ဒီစနစ်သားတရားကျင့်ခဲ့မယ်ဆိုရင်ယောဂီတွေတရားမရစရာအကြောင်းကိုမရှိဘူးအခုဆိုတရားတော်ရနေတာကြာပေါ့ပေါ်တာကိုဗျစီဝိုင်းလုံးတယ်လို့တရားလုံးမယ်ဆိုရင်သာသမီဇနီးများကိုဂယုစိုက်တယ်လို့တရားဝတ္တာဂယုစိုက်ခဲ့မယ်ဆိုရင်ရတာကြာပြီနော်
အခုပြောနေတဲ့ဘုန်းကြီးတော်မှာသူတို့တရားလာဟောနေလောက်ပြီရှင်ဖေယာဇံရအောင်ဘလို့အားထုတ်ရပါတယ်ဗျာနော်ဝိရိယလွန်တဲ့ယောဂီတာကျူးစားတဲ့ယောဂီပြောတာကမ္မထအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာပရိပါကနမိတ်ဖြစ်ပေါ်လာတဲ့ခါမှာပေါ့နော်အပ္ပနာတို့ရောက်လို့ဇောနဲ့ပြင်းထန်စွာအားထုတ်မဲ့ဆိုရင်ဝိရိယလွန်ပြီးတော့ပြန်တွင်းချင်းဥဒိစ္စဖြစ်ပြီးအပ္ပနာတို့မရောက်ပဲဖြစ်တတ်တယ်တဲ့တရားကျင့်တဲ့ခါမှာနမိတ်ကထင်ကိုထင်တယ်နမိတ်ဆိုတာကိုရှုတဲ့အာယုံကထင်ရှားပေါ်လာတာအခုပထဝီသက်ပြောနေတာမြေလို့မျက်စိနဲ့ကြည့်ပြီးတော့မှတ်ထားတဲ့အာယုံတစ်ခုကမျက်စိမိတ်ထားပေးမယ်လို့မျက်စိတက်မှာမြေပဲမြင်နေတာအဲ့လိုမြေပဲမြင်နေတဲ့ထဲကနေတော့မြေသားမှအကြောင်းပြောင်းလဲလာတာတားထင်ရှားလာတယ်အခုလိုမျိုးတရားကိုနာထားတာသင်္ဍတထားတာဆိုရင်နမိတ်ထင်ရင်တရားရတော့မယ်ဆိုသူသိထားတာကိုအဲ့ဆိုဘာလို့ဆိုစော့အထုတ်တာဟာငါရတော့မယ်ဆိုတော့အသေးအတန်အထုတ်ပြီဆိုရင်တရားမရတော့ဘူးတဲ့ပြီးတော့ဝိရိယရောက်တဲ့ယောဂီကမ္မထာအထုတ်နေတဲ့ယောဂီဘောကပြိပါကနမိတ်ဖြစ်ပေါ်လာမယ်ဆိုရင်ဝိရိယကိုလွန်စွာအထုတ်ခြင်းရဲ့အပြည့်ကိုမြင်ပြီးတော့ဝိရိယကိုရှော့ချလိုက်မယ်ဆိုရင်လည်းပဲပြင်းခြင်းကိုယ်တည်းတရားကတားမြစ်ထားတာဖြစ်တဲ့အတွက်အပ္ပနာမရောက်ပြန်ဘူးတဲ့တာကျူစားမယ်ဆိုရင်လည်းပဲဥဒိစ္စတဲ့မကျူစားနဲ့ရှော့ချလိုက်မယ်ဆိုရင်လည်းဌိနာဒါပြင်းခြင်းကိုယ်တည်းဖြစ်သွားတာဘယ်လိုပုဂ္ဂိုလ်တရားရမလဲဆိုတော့ကမ္မထာအထုတ်နေတဲ့ယောဂီပုဂ္ဂိုလ်အနေငယ်မျှတော့တွန်းဆုပ်တဲ့စိတ်ဖြစ်ပေါ်လာမယ်ဆိုရင်အဲ့ဒီတွန်းဆုပ်တဲ့စိတ်ကိုပြင်းပြောင်းခြင်းဖြင့်ဘာဝနာစိတ်ကိုတွန်းဆုပ်ခြင်းမှာလွတ်စေရမယ်ပြောခဲ့တဲ့အချက်တွေကိုပြန်စဉ်းစားအဲ့လိုစဉ်းစားလိုက်တဲ့အခါမှာပြင်းတဲ့စိတ်ကပျောက်သွားနိုင်မယ်ပြီးတော့တက်ကြွလွန်းတဲ့စိတ်ဖြစ်ပေါ်လာမယ်ဆိုရင်အဲ့ဒီတက်ကြွလွန်းတဲ့စိတ်ကိုတားမြင်ပြီးတော့ဘာဝနာစိတ်ကိုတက်ကြွခြင်းမှာထားလိုက်ပါပြီးတော့မယောမတင်ညီမြတဲ့ဝိရိယနဲ့ပရိပါကနမိတ်တို့ရှေ့ရှုပြီးတော့အထုံးမဲ့ဆိုရင်မကြခင်အပ္ပနာတို့ရောက်မှာပါပဲမကြခင်ဇံရမယ်ပေါ့နော်ဒါဇံရခြင်းအကြောင်းပြောနေတာကိုပြီးတော့264ဘာဝနာစိတ်ကိုနမိတ်တို့ရှေ့ရှုဖြစ်စေတဲ့နေရာမှာဝိရိယကိုမယောမတင်ထားသိပုံဥပမာဝိရိယတင်းလည်းမတင်းနဲ့ရောလည်းမရောနဲ့အလယ်လက်ထားမယ်ဥပမာပြောတာပရမဥပမာပန်းဝရီစုပ်ဖို့အတွက်မကျွမ်းကျင်တဲ့ပြားဟာဒီမီတဲ့တစ်ပင်မှာပန်းဝယ်ရှိပြီဆိုပြီးတော့လျင်မြန်တဲ့အဟုန်နဲ့ပြန်တဲ့အတွက်အရှိန်လုံးမြင့်မှာပန်းခင်းရှိရတော့တစ်ဖန်ပြန်လာတာဖြစ်တဲ့အတွက်ပန်းဝုံမုံကုံမှရောက်တတ်ပါရဲ့အတွေ့အကြုံမရှိတဲ့ပြားပန်းမြင်တာနဲ့ဝိုးရီစုပ်ဖို့အသေးအံပြေးတာဒါပေမဲ့ပန်းပွင့်ကိုကြော်သွားတာလေအရှိန်တတ်လို့မှမရတာကြော်သွားတာသူပြန်လာတဲ့ချိန်ကအဲ့ဒီပန်းမှာရှိတဲ့ဝိုးရီကိုတခြားပြားတွေကစုပ်သွားပြီဒါကြောင့်မို့နံပါတ်1အတွေ့အကြုံမရှိလို့တာတွန်းပြီးတော့တရားကျင့်ရင်တရားမရဘူးပြီးတော့ခါခွေမကျွမ်းကျင်တဲ့အခြားပြားဟာဒီမီတဲ့တစ်ပင်မှာပန်းပွင့်ရှိလေပြီဆိုပြီးသိတဲ့အခါမှာနှိမ့်တဲ့အဟုန်နဲ့ပြန်တဲ့အတွက်ပန်းဝုံကုံမှတစ်ပင်တို့ရောက်တယ်တဲ့အတွေ့အကြုံရှိတဲ့ပြားဒီပင်မှာတော့ပန်းရှိတယ်ပဲချင်းသွားရနိုင်တယ်ပေါ့နေကန်80လုံးနေတော့သူသွားတဲ့ချိန်မှာဘုံမောကကုံသွားပြီတဲ့ခုနကအတွေ့အကြုံမရှိဘူးဒါပေမဲ့လူချင်းတဲ့စိတ်နဲ့အသေးအံပြန်နေပြားသူလည်းကြော်သွားလို့မရနိုင်ဘူးမကျွမ်းကျင်တဲ့အခြားပြားနေရာတော့သိတာပေါ့လေခက်အေးလို့ပြီးတော့သွားတဲ့ခါမှလည်းပဲပန်းဝုံကုံသွားတတ်ပါတယ်ကျွမ်းကျင်တဲ့ပြားကြတော့မနှေးလွန်မမြင်လွန်တဲ့အဟုန်နဲ့ပြန်တဲ့အတွက်ချမ်းသာစွာပန်းခင်းအစိုးရတို့ရောက်ပြီးတော့ပန်းဝုံကိုလိုရှိတိုင်းသက်ယူကပြားရည်တွေကိုပြေဝစေတဲ့အရသာကိုခံစားတယ်လို့ပဲကျွမ်းကျင်တဲ့ပြားကြတော့မြန်နဲ့မပြန်ဘူးနှင်းလည်းမပြန်ပုံမှန်ပြန်ပြီးတော့လိုချင်တဲ့ပန်းဝုံကိုစုပ်ပြီးတော့ပြားရည်ရသာကိုဖြစ်စေပြီးခံစားတယ်လို့ပဲတဲ့ယောဂီပုဂ္ဂိုလ်လည်းဒီတိုင်းပဲလိုချင်စောနဲ့ဇောတင်မှန်လို့လည်းမရဘူးရမယ်ဆိုတော့ခပ်ပေါ်လုပ်နေလို့လည်းမရဘူးရမယ်ဆိုတဲ့မြင်လေးချက်ရှိရမယ်ယုံကြည်ချက်ရှိရမယ်ဒုက္ခရှိတာတော့လုပ်ရမယ်ပုံမှန်ပေါ့လေပေါ်တဲ့အရာကိုပေါ်တယ်လို့သိနေဖို့လိုတာပေါ့လေပြီးတော့ရွှေခွက်ဥပမာမကျွမ်းကျင်တဲ့သူဟာရွှေခွက်မှာထက်ထားတဲ့ကြာရွက်ကိုဓာငယ်နဲ့အရှင်ပြင်းစွာခွက်မိတဲ့အတွက်ကြာရွက်နှစ်ချမ်းပြတ်ယုံမြမကဓာငယ်လည်းပဲရေမှာနှိမ့်ညွတ်သွားတယ်မကျွမ်းကျင်တဲ့ပုဂ္ဂိုလ်ကျတော့ရေတက်မှရှိတဲ့ကြာရွက်ကိုခုတ်တာဟုတ်တော့ကြာရွက်လည်းပြတ်တယ်ပြီးတော့ဒါလည်းရေဆိုသွားတယ်ခါခွေမကျွမ်းကျင်တဲ့အခြားတရားကကြာရွက်ကိုဖြတ်မိမယ်ဓာငယ်ရေမှာနှိမ့်ညွတ်မှာကိုစိုးတဲ့အတွက်ဓာငယ်ထိအောင်မထိဖို့ဘူးကြာရွက်လည်းပြတ်သွားမှဆိုလို့
ပြီးတော့ဓာတ်လေးရေးဆိုမှဆိုလို့တေးပြီးလောက်တာဒါငယ်ကြွကျင်တဲ့သူကြတော့မနှေးလုံးမမြန်လုံးမနှေးလုံးတဲ့လုံးလံပယောဂနဲ့ကြာရွယ်မှာဓာတ်ရကိုပြပြီးတော့ခွဲစိတ်ချင်းစားတဲ့အတတ်ပညာကိုတက်မြောက်တယ်လို့တဲ့ဝီရကိုပုံမှန်အထောက်တဲ့ပုဂ္ဂိုလ်ကတော့ကြာရွယ်လည်းပြတ်တယ်ရေလည်းမစွတ်တယ်လို့ပြီးတော့ပင့်ကူမြင်ဥပမာမကြွကျင်တဲ့သူကအလွန်ရှည်လျားပြီးပင့်ကူမြင်ကိုလှိမ့်မြန်ဆိုတာဆွေးယူမယ်ဆိုရင်ပင့်ကူမြင်ကပြတ်သွားမယ်ဟုတ်တယ်ပင့်ကူနေရှိတာဟိုလူချင်းတဲ့စိတ်နဲ့မြင်မြန်ဆွဲရင်ပင့်ကူကျိုးရပြတ်သွားတာပြီးတော့မကျွမ်းကျင်တဲ့အခြားတရားပါပင့်ကူမြင်ပြတ်မှစိုးရင်ပြီးတော့ပင့်ကူမြင်ကိုလက်နဲ့ထိအောင်မထိပဲနဲ့နေတယ်အဲ့ဒါပင့်ကူမြင်မရဘူးလူချင်းလို့ဆွဲနဲ့ပြတ်မယ်လူချင်းအမှန်နဲ့ပြတ်မှဆိုလို့မထိဘူးဆိုရင်လည်းမရဘူးကျွမ်းကျင်တဲ့သူဟာပင့်ကူမြင်ကိုအဆုံးမှာကင်ပြီးတော့မနှေးလွန်မမြန်လွန်မနှေးလွန်တဲ့လုံးလာပြောကနဲ့ဒုံးမှရစ်ပတ်ပြီးတော့ပင့်ကူမြင်အားဆွဲယူကစုတော်ငွေကိုရတယ်လို့တဲ့လူချင်းတာကိုဒါကြောင့်မို့အောင်လဲစားမြင်လဲမမြင်နဲ့ဖြစ်ဖြစ်မှန်မှန်လုပ်မယ်ဆိုရင်ပင့်ကူမြင်ရတာပါပဲပြီးတော့စီထက်တဲ့ဥပမာမကျွမ်းကျင်တဲ့သူဟာဆုလက်ကိုလူချင်းစောနဲ့အပေါက်ချင်းတဲ့စီကြည်တော့အတွင်းတို့စီကိုလှိမ့်မြန်စွာလောင်းထက်မိတဲ့စီတွေဖိတ်ချသွားတယ်လို့ပြီးတော့မကျွမ်းကျင်တဲ့အခြားတရားဟာစီဖိတ်မှစိုးတဲ့အတွက်ကြည်တော့အတွင်းတို့စီကိုလောင်းယုံမြမလောင်းပဲရှိနေတတ်တယ်ကျွမ်းကျင်တဲ့သူကြတော့မနှိမ့်လွန်မမြင်လွန်မနှိမ့်လွန်တဲ့လုံးလာပြောကနဲ့စီကြည်တော့အတွင်းတို့စီများကိုလောင်းထက်နိုင်ပြီးတော့စုတော်ငွေကိုရတယ်လို့ဒါတော့ပြောစရာမလိုတော့ပါဘူးရှိလို့သာဖတ်ပြတာမှာနော်ဥပမာပြီးတော့လေတကြီးဥပမာမကျွမ်းကျင်တဲ့လေတကြီးဟာလေတက်အောင်ကောင်းတဲ့အခါမှာရွက်ကိုလေတက်ရဖက်တော့လှည့်ပြီးတော့လေပြည့်ဖြစ်မိတဲ့အတွက်လေဟာလိုရာနေရာမရောက်ဘဲနဲ့အခြားနေရာလွင့်ပါသွားတတ်တယ်မကျွမ်းကျင်တဲ့အခြားလေတကြီးဟာလေတက်အောင်တဲ့အခါမှာရွက်ကိုပါချမိထားတာဖြစ်တဲ့အတွက်လေဟာအဲ့ဒီနေရာမှာမရွေးပဲဖြစ်တတ်တယ်ကျွမ်းကျင်တဲ့လေတကြီးကြတော့လေတက်အောင်နေတဲ့အခါမှာရွက်ကိုလေပြေးစေတယ်လေတက်အောင်ကောင်းတဲ့အခါမှာရွက်ရဲ့အထက်ဝက်ခန့်သာလွှင့်ပြီးတော့လေကိုလိုရာရတော့ရောက်အောင်လွှင့်ပြီးတော့ချမ်းသာစွာသွားနိုင်တယ်လို့ဥပမာ1 2 3 4 5ဘယ်ဥပမာဖြစ်ဖြစ်ဦးဇင်းတို့ဝိရိယပို့လို့မရဘူးလိုလို့မရဘူးထိမ့်ပြီးအဲ့ဒါတော့တတိပါပဲတတိကစကြည့်ရတယ်စကြည့်တယ်ဆိုတာစောင့်ကြည့်တာပေါ့လေများနေလားများရင်ရှော့လိုက်နေနေလားနေပါတင်လိုက်ကောင်းမဖူးတယ်လို့ပုံသိပါတယ်ဗျာကီလိုမီတာ100ကျော်ဖမ်းမယ်ဆိုတဲ့နေရာမှာ100ကျော်နင်းလို့မရဘူးလေဒါပေမဲ့100ကျော်မှာဆိုလို့50နဲ့နင်းပြီးသွားနိုင်မယ်ဆိုရင်လည်းအချိန်မရောက်မှာမဟုတ်ဘူးဒါကြောင့်မို့100နင်းလာတော့ဟုတ်ပါပြီသတိနဲ့နင်းရတာပေါ့နေလို့လည်းမရမြင်လို့လည်းမရပေါ့နော်အဲ့မှာပရမဇန်ဖြစ်ပုံဝိသီပြောပြတာနော်နန္ဒပုဂ္ဂိုလ်မန္တဆိုတာနေတဲ့ပုဂ္ဂိုလ်တိတ်ခါကမြင်တဲ့ပုဂ္ဂိုလ်ဘဝင်္ဂဆလနာဘဝင်္ဂပိစေတာမနောရဝေဇံပြီးတော့ပရိကံဥပ္ပဇာအနုလုံဘုဒ္ဓဘုပရမဇံပြီးတော့ဘဝင်အဲ့ဒီမှာသူပြောထားတာကစိတ်ရဖြစ်စဉ်ကိုပြောတာဘဝင်္ဂဆလနာဘဝင်္ဂပိစေတာမရှိဘဲနဲ့စိတ်ကဖြစ်ကုန်မဖြစ်ဘူးသူကဘဝင်ဆိုတာကစိတ်ဖြစ်ဖို့အတွက်အခြေခံတာမလို့ဒါကြောင့်ဘဝင်္ဂဆလနာဘဝင်္ဂပိစေတာရှိပေးရတယ်ဒါကြတော့ဝီထိပိုင်းကိုတက်ပွင့်တည်တယ်ဥစ္စာတို့တင်းတဲ့မှာဝီထိပိုင်းမရောက်သေးဘူးအခုမှစိတ်သေးပိုင်းပဲရှိသေးတာဝီထိပိုင်းကစိတ်ဖြစ်စဉ်ကိုပြောတာပရိကံဥပ္ပဇာအနုလုံဂေါတရသူကတော့၄ချက်ပရိကံဆိုတာကကြိုတင်ပြင်ဆင်တာဥပ္ပဇာဆိုတာကဇန်ဒီကိုရောက်တာအနုလုံဆိုတာကဇန်ကိုလည်းမဆန့်ကျင်ဘူးရှေ့မှာရှိတဲ့အာရုံလည်းမဆန့်ကျင်ဘူးဘုဒ္ဓဘုဆိုတာကအခုဆိုရင်ဇန်မလားအဲဆိုရင်ကာမအနုကိုဖြတ်ပြီးတော့မေဂုဆိုတာကဇန်ရစေတယ်ပေါ့နော်ပြီးမှပထမဇန်ပြီးတော့ဘုဝင်တေကပုဂ္ဂိုလ်ကြတော့ဝင်္ဂဆလနာဝင်္ဂပိစေတာမနောရဝေဇံပရိကံပြောက်သွားတယ်ဥပ္ပဇာအနုလုံဘုဒ္ဓဘုဇံရမြန်တာပေါ့ဗျနမိတ်တို့ရှေးရှုတဲ့ဘာဝနာစိတ်ကိုဖြစ်စေတဲ့ယောဂီပုဂ္ဂိုလ်ကအပ္ပနာဖြစ်ခါနီမှာပထဝီစသည်ဖြင့်ရှုမှန်ခြင်းဖြင့်ထင်ပေါ်လာတဲ့ပထဝီကတိုင်းပရိပါကနမိတ်ကိုအောင်ပြုပြီးတော့ဘဝင်ကိုဖြတ်ပြီးမနောရဝေဇံစိတ်ပေါ်လာတယ်တဲ့ဒါဇံရတော်မဲ့ပုဂ္ဂိုလ်တယောက်မှဖြစ်တဲ့စိတ်ကိုပြောပြတယ်ပြီးတော့ပထဝီကတိုင်းပရိပါကနမိတ်ကိုပဲအောင်ပြုတော့မန္တပုဂ္ဂိုလ်ပရိကံဥပ္ပဇာအနုလုံဘုဒ္ဓဘုဆိုတဲ့ကာမဇော၄ချိန်စောတယ်၅ချိန်မြောက်ဖြစ်တဲ့နေရာမှာရူပဝဆရာဇောဖြစ်ပြီးတော့ပရမဇန်စိတ်ဖြစ်ပေါ်လာလိမ့်မယ်တိတ်ကပုဂ္ဂိုလ်ကြတော့ဥပ္ပဇာအနုလုံဘုဒ္ဓဘုဆိုတဲ့ကာမဇော၃ချိန်စောမယ်၄ချိန်မြောက်
မှာကြတော့ရူပဝဆရာဇောဖြစ်တဲ့ပရမဇန်စိတ်ဖြစ်ပေါ်လာလိမ့်မယ်ပရိကံဆိုအဓိပ္ပာယ်ပြောပြတယ်ပရိကံဆိုအပ္ပနာကိုကြိုတင်ပြီးတော့ပြုပြင်တတ်တဲ့ပရိကံကိုခေါ်ပါတယ်ဇံရဖို့အတွက်ပြင်ဆင်တာဥပ္ပစာရွာအစာရှိတဲ့တို့ရဲ့အနိယကိုရွာရဲ့ဥပ္ပစာမျိုးရဲ့ဥပ္ပစာလို့ခေါ်တယ်လို့ပဲအပ္ပနာနဲ့နေတဲ့အတွက်အပ္ပနာနဲ့မဝေးတဲ့အတွက်ဥပ္ပစာလို့ခေါ်ပါတယ်အနုလုံးပရိကံတို့နဲ့အထက်အပ္ပနာအားတင့်တော်တာဖြစ်တဲ့အတွက်အနုလုံးခေါ်ပါတယ်ဘုဒ္ဓဘုကာမတွေကိုလွှမ်းမိုးကြော်တတ်တယ်ပြီးတော့မဲကုန်းတွေကိုဖြစ်ပွားစေတတ်တယ်ဒါကြောင့်ဘုဒ္ဓဘုလို့ခေါ်ပါတယ်ဒါကတော့စိတ်ဖြစ်စဉ်ကိုပြောနေတာနော်အဲ့တော့ဒီဥစဉ်တို့ဒီ serious ဖြစ်စရာမလိုဘူးနားလို့လည်းဘာမှဖြစ်ဘူးဒါတရားမှတ်တဲ့အခါမှာဝိရိယကိုလွန်လည်းမလွန်စေနဲ့လိုလည်းမလိုစေပဲနဲ့တတိကိုစောင်းပြီးတော့တရားကျင့်ရကိုရလာမယ်အခြေအနေတစ်ခုအဲ့မှာဂောဒတမထေဆိုတဲ့ဗိဓမဆောင်ဂောဒတမထေကပုရိမကုလဓမ္မပစ္စည်းမနကုလဓမ္မနဲ့အာဒုနာပစ္စည်းနဲ့ပစ္စည်းရောဆိုတဲ့ပဋ္ဌာန်းပါဠိကိုထောက်စားပြီးတော့အာဒုနာပစ္စည်းနဲ့နောက်တော့တရားဟာအာကောင်းလာတဲ့အတွက်သတ္တဇောနဲ့တတမဇောနေရာမှာအပ္ပနာဖြစ်တယ်လို့ဆိုတယ်ခုနကရှေ့ဘက်မှာပြောထားတာကြည့်လိုက်ပရိကံဥပ္ပဇာနုလောဘုဒ္ဓဘုဇံက9ချိန်မှာဖြစ်တယ်နောက်ထပ်လာမှာကဥပ္ပဇာအနုလောဘုဒ္ဓဘုဖြစ်တာက4ချိန်မြောက်မှာဖြစ်တယ်နေရင်9ချိန်မြောက်မှာဉာဏ်ရင်4ချိန်မြောက်မှာဒါပေမဲ့ဂေါတတမထေရကအဲ့လိုမဟုတ်ဘူးသတ္ထတတ္တမ6ခုမြောက်တော့မဟုတ်9ခုမြောက်မှာဖြစ်မှာတဲ့အဲ့မှာတက္ကရာဆရာဆိုတက္ကရာဆရာတွေကကြတော့တဲ့ဒီအပရိမဆံဂေါတတမထေရရဲ့စကားဟာသူ့အကျင့်သူ့ယူဆတက်ပါပဲလို့ပြောထားတာတဲ့စတုဒ္ဒဇောနဲ့ပစ္စမဇောမှာအပ္ပနာဖြစ်လေရှိပါတယ်အဲ့ဒီဇောမှာနောက်မှာဘဝင်နဲ့နိကတ်နေတာဖြစ်တဲ့အတွက်ဇောအရှင်ကိုပုံသွားပြီလို့ပြောတာပါတဲ့အဲ့တော့တော်ခက်တယ်ပြောရမှာဗျဒါကပညာရှင်တွေကဖြစ်နေတဲ့စိတ်ကိုဖြစ်တဲ့မဖြစ်တဲ့မြင်ပွားတာအဲ့ဒါဦးဇင်းတော်ကဂျားနေတော့လိုက်မှတ်နေရတာလိုက်မှတ်နေတော့တစ်ခါကျရင်စိတ်ရဖြစ်စဉ်ပုံစံမတူတာဦးဇင်းတော်အကုန်လိုက်မှတ်နေရတာအဲ့ဆိုဘာဖြစ်လာလဲကြာရင်စိတ်ကညစ်တယ်ဒါကကိုယ်ကိစ္စမဟုတ်ဘူးသူတို့ကညင်တာညင်မစင်နော်အဲ့မှာရှင်မဘုရားကောတာဒီစားရေးတဲ့ဆရာတော်မှတ်ချက်ချထားတယ်ရှင်မဘုရားကောတာမထေကကြတော့အဲ့ဒီဆို2ရက်တက်မှာတက္ကရာဆရာတို့ရဲ့ဆိုဟာစီစစ်ပြီးဆိုရတာဖြစ်တဲ့အတွက်ပယ်ဖို့မသိဘူးမှန်တယ်ပေါ့ဗျာ4ချိန်သို့မဟုတ်5ချိန်မှာကြာမယ်လက်ခံတဲ့ဥပမာနဲ့ပြောရမယ်ဆိုရင်ကမ္မပြတ်တို့ရှေ့ရှုပြေးသွားတဲ့ယောက်ျားတစ်ယောက်ဟာရက်ချင်ပေးမယ်လို့ကမ္မဆုံးမှာခြေချပြီးရက်တည်ဖို့မစွမ်းနိုင်ပဲနဲ့ကမ္မပြတ်တွင်တို့ကြောက်ရတယ်လို့ပဲသတ္တဇောသမုတ္တမဇောနေရာမှာအပ္ပနာဖြစ်ဖို့ဘလို့မှဖြစ်နိုင်ဘူးတဲ့ဘာဖြစ်လို့ဆိုတော့ဘဝင်နဲ့အလွန်နှိကနေလို့ပါတဲ့အရှိန်နဲ့ပြေးလာတဲ့လူတရားကမ္မပြတ်ဆိုတာကြောက်ပေါ့ဗျာအရှိန်နဲ့ပြေးလာပြီဆိုရင်ကြောက်နှမ်းမှာဘလို့သွားရမှာလဲကြောက်တဲ့ကြားသွားမှာပေါ့တဲ့ဒါကြောင့်မို့အနာဂတ်မှာဖြစ်တယ်ဆိုတာထုံးစံမရှိဘူးတဲ့ကြိုတင်ပြီးဖြစ်တာပေါ့နော်အတွန်းကာလအပိုင်းခြားမရှိတဲ့အရာ9မျိုးအတွန်းကာလအပိုင်းခြားမရှိတဲ့အရာ9မျိုးဆိုတာတဲ့1အစဆုံးဖြစ်တဲ့အပ္ပနာနံပါတ်2လောကီအပင်ရှင်ဇောနံပါတ်3မဲဇော4ပါးပြီးတော့4မဲအချမ်းမှာဖြစ်တဲ့ပူဇော4ပါးနံပါတ်5ရူပဘုံအရူပဘုံဖြစ်တဲ့ဘုံဝင်ဖြစ်တဲ့စံစိတ်6နိရောဓသမပ္ပကျေစုပြုနေတဲ့နေဝတ္တဉာဏတဉာဏယတနာစံစိတ်ပြီးတော့နံပါတ်9နိရောဓသမပ္ပမှာထားတဲ့အခါမှာအနာဂံဉာဏပုဂ္ဂိုလ်မှာဖြစ်တဲ့ပူဇောတဲ့အခြားမရှိဘဲနဲ့ချက်ချင်းအကျိုးပေးတာကိုပြောတယ်ကာမဇောတွေကြတော့အဲ့လိုမဟုတ်ဘူးစောင့်နေအကြောင်းတရားပြည့်စုံတဲ့ဒီစောင့်တာဒါပေမဲ့အခြားမရှိပဲကျိုးပေးတာပရမဇောဖြစ်တဲ့အပ္ပနာဇောလောကီအဘိညာဉ်ဇောပြီးတော့မဲဇောပြီးတော့ပူဇောရူပဘုံအရူပဘုံဖြစ်တဲ့ဘဝင်ဖြစ်တဲ့ဇန်စိတ်ပြီးတော့နံပါတ်6နိရောဓသမပ္ပကျေစုပြီးတဲ့နေဝတ္တဉာဏတဉာဏဇန်စိတ်ပြီးတော့နိရောဓသမပ္ပထားတဲ့အခါမှာအနာဂံဉာဏပုဂ္ဂိုလ်ရဲ့ပူစိတ်ဒါတွေကအခြားမရှိအကျိုးပေးတာပါတဲ့ကိုပြောနေတဲ့ခန်းကြတော့ကျွန်တော်စိတ်ဖြစ်စဉ်နဲ့ဆိုင်တယ်ပုရုဇဉ်ပုဂ္ဂိုလ်ရဲ့စိတ်ဖြစ်စဉ်အဲ့ဒီပုရုဇဉ်ပုဂ္ဂိုလ်ကတရားဖြစ်တဲ့အခါမှာပရမဇန်ရပြီဆိုရင်ဒုတိယဇန်ရပြီဆိုရင်တတိယဇန်ရပြီဆိုရင်စတုတ္ထဇန်ရပြီဆိုရင်ဘာစိတ်ဖြစ်သွားလဲအဲ့ဒါကိုပြောပြတယ်ပြီးတော့ဝိပဿနာတရားကိုကျင့်တဲ့အခါမှာယုံတဲ့သဘောတရားကိုလွယ်ဒီတိတိကျနားလည်ပြီးတော့မဲ့ဉာဏ်ပုံဉာဏ်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုပြောပြတာပြီးတော့ဇန်ရောဉာဏ်ရောတွဲပြီးတော့ရသွားတဲ့အနာဂံယန္တာပုဂ္ဂိုလ်တို့နိရောဓသမပ္ပဝင်စားတဲ့အခါမှာဖြစ်တဲ့စိတ်စဉ်ကိုပြောနေတာနော်
အခုဇာနာကထာဖွင့်ဇန်ရတဲ့ဘက်ကိုပြောမှာမြန်မာပြန်တစ်ကာမတို့မှာကင်းစိတ်တယ်နံပါတ်2အကုသိုလ်တရားတို့မှာကင်းစိတ်တယ်နံပါတ်3ဝိတဝိဇာကနဲ့တကွဖြစ်တယ်နံပါတ်4ဝိဝကကြောင့်ဖြစ်တယ်နံပါတ်5ပိဋိဒုက္ခရှိတယ်ပရမဇန်နဲ့ပြည့်စုံပြီးနေတယ်ဒီလိုနေတဲ့ပုဂ္ဂိုလ်ဟာအင်္ဂါ၅ပါးကိုပယ်ပြီးတော့အင်္ဂါ၅ပါးနဲ့ပြည့်စုံပြီးကောင်းခြင်း3ပါးလက္ခဏာ7ပါးနဲ့ပြည့်စုံပြီးတော့ပရိကတိုင်းကိုအောင်ပြုပြီးတော့ပရမဇန်ရတဲ့ပုဂ္ဂိုလ်ကိုခေါ်ပါတယ်၅ပါးကိုပယ်တယ်၅ပါးပြည့်စုံတယ်၅ပါးပယ်တာနိဝရဏ၅ပါး၅ပါးပြည့်စုံတာကဇန်အင်္ဂါ၅ပါးဒါတော့တရားကျင့်တဲ့ပုဂ္ဂိုလ်တွေကတရားကျင့်တဲ့ခါမှာပေါ့နော်အခုဆိုပထဝီပေါ့နော်ပထမဆုံးမှတ်တဲ့ခါမှာဝေရလေးစိုက်တာမှတ်ပြီးဆိုရင်ဌိနမိတ္တနိဝရဏကင်းတယ်ဌိနမိတ္တနိဝရဏကင်းရင်ဝိတ္တဖြစ်တယ်သူကတွဲတယ်ဝိတ္တဖြစ်ရင်ဌိနမိတ္တကင်းတယ်ဌိနမိတ္တကင်းရင်ဝိတ္တဖြစ်နေတယ်ဟုတ်ပြီနော်ပြီးတော့နောက်ထပ်တစ်ခုလာမယ်ဝိစာရကအင်္ဂါဒုတိယပေါ့ဒုတိယအင်္ဂါပေါ့ဝိစာရဖြစ်ပြီဆိုရင်တဲ့ဝိသကိစ္စတဲ့တန်တရားစိတ်တွေဖြစ်မှဖြစ်ပါမလားဟုတ်ပါမလားဆိုတော့စိတ်တွေပျောက်သွားတယ်ပြီးတော့ပီတိဖြစ်လာပြီဆိုရင်တဲ့ဗျာပါဒပျောက်တယ်ဗျာပါဒရှိရင်ပီတိပျောက်တယ်ပေါ့သူကပြောမယ်ပြီးတော့ဒုက္ခပေါ်ရင်ဥဒိစ္စကိုယ်စားပျောက်တယ်ပြီးတော့ဧကတာပေါ်ရင်ကာမိသန္တာပျောက်တယ်ဒီဘက်မပြောလားမပြောရင်ဦးဇင်းတို့တွဲပြီးမှတ်လို့ရတယ်ဟုတ်တယ်ဇန်က၅ပါးရှိတယ်ဝိတေဝိဇာရပိတိဒုက္ခဧကတာအဲ့ဒီ၅ပါးကပြည့်စုံတာ၅ပါးကပယ်မှာပယ်တာကနိဝရဏ၅ပါးဌိနမိတ္တနိဝရဏဝိသေကိစ္စနိဝရဏဗျာပါဒနိဝရဏဩဒေဇကိုကိုဇနိဝရဏကာမိသန္တာနိဝရဏဆိုနိဝရဏ၅ပါးရှိတယ်ဒီမှာဇန်က၅ပါးပရမဇန်ပရမဖြစ်တဲ့ဝိတေဇန်အင်္ဂါကဌိနမိတ္တကိုပယ်တယ်ဒါကြောင့်မို့၅ပါးကိုပယ်တယ်၅ပါးပြည့်စုံတယ်ပြီးတော့ကောင်းခြင်း၃ပါးလက္ခဏာ7ပါးနဲ့ပြည့်စုံပြီးတော့ပထဝီကတိုင်းကိုအောင်ပြီးတော့ပရမဇန်ရတဲ့ပုဂ္ဂိုလ်ဖြစ်သွားပြီတဲ့ဟိုကပါဠိကိုအဓိပ္ပာယ်ဘာသာပြန်ပြနေတယ်ဝိဇဝကာမိဝိဇအဟုတ္တိဆိုတဲ့ပါဠိကိုဘာသာပြန်တယ်မျိုးစလုံးနဲ့ကြည့်နေတာဒါလူတွေသိစင်မပြေဘူး290ကြည့်လိုက်ဇန်ဟာကာမမှာကင်းเสียခြင်းကြောင့်ကာမဆိုရူပယုံတတ္တယုံကန္နာရတ္တပရပယုံအာယုံ၅ပါးကင်းခြင်းကြောင့်ဇန်ဟာကာမဘဝမှာလွတ်မြောက်ကြောင်းအကျင့်ဖြစ်တယ်ပြီးတော့ကာမရာဂရဲ့ဆန့်ကျင်ဘက်ဖြစ်တယ်ဒါကြောင့်မို့ကာမမှာကင်းတာပါဇန်ရတဲ့ပုဂ္ဂိုလ်ကဘယ်တော့မှကာမဘုံမရောက်ဘူးရူပဘုံအရူပဘုံရောက်တယ်ဘာဖြစ်လို့ကာမဘုံရောက်တာလဲဆိုတော့ကာမဘုံကရူပယုံတတ္တယုံကန္တယုံရတ္တပတ္တပံဆိုတော့အာရုံမြတ်တာမလို့မျက်စိလဲရှုပ်တယ်နားလဲရှုပ်တယ်မျက်စိနားရှုပ်တာကိုသူမကြက်လို့တရားကျင့်တဲ့ခါမှာမျက်စိနားရှုပ်เสียကင်းသွားတာအဲကြောင့်မို့မြန်မာတွေဖြစ်တယ်ဆိုတာဇန်ရပြီမှာမြန်မာဖြစ်တာအဲ့ဒါတစ်ချက်ဟုတ်ပြီနော်ပြီးတော့ပါဠိကြောသွားနေရမှာနော်အောက်ဆုံးစာပတ်ရဲ့အပေါ်မှာမှန်ဤဆိုတဲ့တစ်ခုရှိတယ်အဲ့ဒါလေးနဲ့ချစ်ထားလိုက်ဘာဖြစ်လို့ကာမမှာကင်းစေရတာလဲဒါလေးမေးရင်မှန်ဤဆိုတဲ့စကားကိုထောက်မှာကာမတရားမှာမကင်းစိတ်ပဲဇန်တရားနဲ့မပြည့်စုံနိုင်သလိုနိဝရဏဆိုတဲ့အကုသိုလ်တရားမှာမကင်းစိတ်ပဲနဲ့ဇန်မဖြစ်နိုင်ပါဘူးတဲ့ဟုတ်ပြီနော်ဇန်ဟာကာမမှာဘာကြောင့်ကင်းတာလဲအဲ့ဒါကိုအောက်မှာဖြစ်ပြီးတယ်မှန်ပါတယ်တဲ့ကာမတရားမှာမကင်းစိတ်ပဲနဲ့ဇန်တရားနဲ့မပြည့်စုံနိုင်သလိုနိဗ္ဗာန်ဆိုတဲ့အကုသိုလ်တရားမှာမကင်းပဲနဲ့ဇန်တရားမဖြစ်နိုင်ပါဘူးတဲ့ဒါကြောင့်မို့သူတို့ဟာနေတဲ့အခါမှာကာမဘုံမှာမဖြစ်ပဲနဲ့ရူပဘုံအရူပဘုံမှာဖြစ်တာပါတဲ့ဟုတ်ပြီနော်291ဝိဝေကစိတ်ငြိမ့်တယ်ဆိုတာနဲ့ပတ်သက်လို့ပြောတာတတင်ကဝိဝေကဝိက္ခမနဝိဝေကပြီးတော့သမုတ်စေတဝိဝေကတတင်ကဝိဝေကဆိုခဏလေးငြိမ့်တာ
ဝိကမနာဝိကဆိုတာအကြာကြီးငြိမ့်တာသမုတ်စေတဝိကဆိုရင်လုံးဝငြိမ့်တာပြီးတော့ပฏิပတ္တိဝိကငြိမ့်ပြီးတော့ငြိမ့်တာပေါ့နော်နေတရဏဝိကလောပြီးတော့ငြိမ့်တာတဲ့ပြီးတော့ကာယဝိကကိုငြိမ့်ဉာဏ်တာစေတဝိကစိတ်ငြိမ့်ဉာဏ်တာအဲ့ဒါမှယူရမှာကကာယဝိကစေတဝိကနဲ့ဝိကမနာဝိကကိုယူတဲ့ဇံကိုရအောင်အထောက်အကူပါတစ်ကာယဝိကကိုလည်းချမ်းသာတယ်နံပါတ်2စိတ်တဝိကစိတ်လည်းချမ်းသာတယ်ပြီးတော့ဝိကမနာဝိကနိဝရဏလည်းကင်းတယ်ကာမဘာဖြစ်လို့ကာမအာယုံမကြိုက်တာလဲပေါ့နော်အဲ့မှာကာမရဲ့အဓိပ္ပာယ်လေးပြောပြတယ်မာနိဒေသနဲ့ဝိပင်ပါဠိတော်အရာဆိုရင်လူလာခြင်းသန္တာသဘောတမဲခြင်းရာဂသဘောထိုထက်အားကြီးတဲ့တမဲဆွဲလန်းခြင်းရာဂသဘောလူလာတမဲခြင်းသန္တာရာဂသဘောနမိတနဲ့အနုပိဒနာကိုကြံစီခြင်းသင်္ကပ္ပသဘောထိုထက်အားကြီးတဲ့ကြံစီတမဲဆွဲလန်းခြင်းသင်္ကပ္ပရာဂသဘောဟာကာမတဲ့တစ်ခုစီပြောမယ်ကာမရဲ့အဓိပ္ပာယ်ကလိုချင်တာအဲကြောင့်လိုလားခြင်းဟာကာမဘာလိုချင်တာလဲမြင်ခြင်းနဲ့ကြားခြင်းနဲ့အနံ့ရခြင်းနဲ့စားခြင်းနဲ့ပြီးရင်ကြည့်ခြင်းနဲ့အဲ့ဒါကာမပဲဟုတ်ပြီမြင်ခြင်းလို့ဆိုအဲ့လိုမဟုတ်ဘူးတဲ့မြင်ပြီးထပ်မြင်ခြင်းနဲ့ကြားပြီးထပ်ကြားခြင်းနဲ့ဘာဖြစ်လို့ကြိုက်လို့အဲ့ဒါကြတော့ရာဂဟုတ်ပြီနော်ထပ်မြင်ခြင်းနဲ့ဘာဖြစ်လို့ကြိုက်လို့ပေါ့ဒါလဲကာမပဲတဲ့ပြီးတော့အဲ့ဒီအာကြည့်တဲ့ဆွဲလန့်တဲ့ရာဂအိုးမမေ့နိုင်ဘူးမြင်ပြီးထပ်မြင်ခြင်းတာမြင်စရာမရှိဘူးဆိုတာတော့မှလေမျက်စိထဲမှာမြင်နေရောကြောက်ဖို့မှာပေါ့မျက်စိထဲကထွက်ကိုမထွက်ဘူးဆိုတာလေမျက်စိထဲကထွက်လို့မရအောင်ဆွဲလန်းနေရင်အဲ့ဒါလည်းပဲကာမပဲပြီးတော့လိုလားတာတတ်မဲ့တာလိုလားတာသူ့တွေးချင်တာတတ်မဲ့တာမေးလို့မရတာမလေးဘာဖြစ်လဲဆိုတော့ယောက်ျားကမိန်းမချင်းမိန်းမယောက်ျားချင်းအိမ်တော်ပြုတယ်ခွက်လို့မရတော့အဲ့ဒါလည်းကာမပဲပြီးတော့နမိတ္တအနုပ္ပဒနာကိုကြံစီခြင်းနမိတ္တဆိုတာကယောက်ျားမိန်းမအနုပ္ပဒနာဆိုတာသူ့ရဲ့အမူအရာအမလေးအတန်လေးကချိုးလိုက်တာရုပ်လေးကလှလိုက်တာဒါကြောင့်အနုပ္ပဒနာအဲ့ဒါကြံစီခြင်းတဘောစိတ်ထဲမှာကြံစီနေတာလည်းကာမပဲအဲ့ဒီအားကြီးပြီးတော့ကြံစီတက်မဲ့ဆွလန်းခြင်းသင်္ကပ္ပရာဂသဘောလည်းကာမဒီတက်ပို့ပြီးတော့ကြံစီတော့မလီလှလိုက်တာမေးလို့မရတော့လှတာပါလားမလီနတ်သမီးရှုံးပါလားစသည်ဖြင့်ပြောတာလဲကာမပဲနော်ကာမရဲ့အဓိပ္ပာယ်ကိုပြောပြတာအကုသိုလ်မှာကင်းစေခြင်းတဘောကိုပြောမယ်ဝိဝေစာအကုသိုလ်တံပေအကုသိုလ်တရားတော်မှာကင်းစေ၍ဆိုတဲ့နောက်စကားနဲ့ကိလေသာကာမနဲ့အလုံးစုံသောအကုသိုလ်တရားတော်မှာကင်းစေပြီးတော့ဇန်ချမ်းသာကိုသိသိလက်ခံတာကိုပြတာပါတဲ့ဟုတ်တယ်အဲ့ဒီချိန်မှာလေကိလေသာကာမကမြင်ကျင်တာသွားကျင်တာလာကျင်တာစားကျင်တာပေါ့နော်မမြင်ရမနေနိုင်အဲ့ဒါကိလေသာကာမခေါ်တယ်ပြီးတော့လုံးစုံသောအကုသိုလ်တရားအဲ့ချိန်မှာအကုသိုလ်လုံးဝမဖြစ်ဘူးအကုသိုလ်လုံးဝမဖြစ်ဘူးအကုသိုလ်စကင်းတာပြောတာမဟုတ်ဘူးနော်ဇံရတဲ့အချိန်မှာမြင်ကျင်တဲ့ကြားကျင်တဲ့ဆိုတဲ့စိတ်လည်းမရှိဘူးတဲ့ဒါပဲဆိုတော့မဟုတ်သေးဘူးအကုသိုလ်စိတ်လုံးဝကင်းတယ်အဲ့လိုမျိုးအကုသိုလ်ကင်းပြီးတော့ချမ်းသာတဲ့ချမ်းသာတာကိုအကုသိုလ်ကင်းလို့ပြောတာပါလေဘာဖြစ်လို့ဆိုတော့ဝိဝဆိုတာကာမေကာမတို့မှာကင်းဆွေတန်လင်းဆိုတဲ့ရှေ့စကားရနဲ့ဝတ္ထုကာမမှာကင်းစေတာကိုပြပြီးဖြစ်လို့တဲ့ကာမကနှစ်မျိုးဝတ္ထုကာမရဲ့ကိလေသာကာမရဲ့ပစ္စည်းကိုလိုချင်တာရဲ့ချက်မှရှိနေတဲ့လိုချင်တဲ့လောဘရဲ့ဟုတ်ပြီနော်ပစ္စည်းလိုချင်တာကြတော့ပစ္စည်းကဝတ္ထုကာမလိုချင်တဲ့လောဘကြတော့ကိလေသာကာမဒါကြောင့်မို့ဇာရတဲ့ပုဂ္ဂိုလ်ကပစ္စည်းလည်းမဆွဲလန်းဘူးပြီးတော့ဆွဲလန်းတဲ့လောဘလည်းဖြစ်မလာဘူးလောဘကင်းတယ်ပြောတာမဟုတ်ဘူးနော်လောဘမကင်းဘူးလောဘငုတ်သွားတာဟုတ်ပြီနော်ပစ္စည်းလည်းမလိုချင်တဲ့လောဘလည်းမပေါ်အဲ့ဒါတရားရခြင်းအကျိုးပဲအဲ့ဆိုရင်စဉ်းစားကြည့်ပါဗျာဦးဇင်းတို့မှလေအချိန်တိုင်းပစ္စည်းကမြင်ခြင်းနားကကြားခြင်းပစ္စည်းကမြင်စရာကဝတ္ထုလေမြင်ကျင်တာကကိလေသာဘလောက်ပင်မလဲဘလောက်ဒုက္ခရောက်လဲဒါကြောင့်မို့ဒုက္ခကင်းခြင်းနဲ့ပြောတဲ့ပုဂ္ဂိုလ်ကတရားမကျင့်မနေလို့တော့မရဘူးဒါနလောက်တာဒုက္ခမကင်း
ဒါနဒုက္ခကင်းစေတာမဟုတ်ဘူးဒုက္ခကင်းခြင်းအကြောင်းတော့ဖြစ်တာပဲတရားကိုကျင့်ကြံလို့မဲ့ဖို့ကိုမြင်မောက်ပြုကျင်လို့ဘုရားစာရတဲ့တရားတော်ကောင်းတွေဒါနပါရမီလုပ်တယ်လို့ပေါ့ဒါနပါရမီလုပ်တာဒီအလှကိုလှူတာဒီရှိနေတဲ့လောဘကင်းခြင်းလို့ပါသီလပါရမီသီလကိုစောင့်ထိန်တာဒီရှိနေတဲ့ဒေါသတွေကင်းအောင်လို့ပါအဲ့လိုစိတ်နဲ့ကုသိုလ်လုပ်တဲ့အခါမှာလုံးတဲ့အလုံးထဲမှာတဲ့ဉာဏ်ပါလာမို့လို့လောဘကင်းလွယ်တဲ့ဒေါသကင်းလွယ်တဲ့ဒါကြောင့်ဘုရားရဟန္တာဖြစ်ကုန်တာပေါ့ကိုလည်းပဲဒီတိုင်းပဲကုသိုလ်လုပ်တာတော့ဟုတ်ပါပြီအကုသိုလ်ကုန်ခြင်းနဲ့ဆန္ဒနဲ့ကုသိုလ်တော့မအကုသိုလ်ကုန်တာကုသိုလ်လူခြင်းနဲ့ဆန္ဒနဲ့ကုသိုလ်လုပ်ရင်ကုသိုလ်ကျတော့ရရမယ်ရှင်ပြကုသိုလ်ကြောင့်မကောင်းဘူးလားဒီပေါ်လေးဆိုတာရဲ့ဆိုင်ကောင်းတာပေါ့ကောင်းတဲ့ဆိုင်မကောင်းဘူးလေအဲကြောင့်မို့ပြည်တဲ့ဒုက္ခရှိမယ်ပြီးတော့ဝါတဲ့ဒုက္ခနားတဲ့ဒုက္ခသိရတဲ့ဒုက္ခရှိမယ်အဲ့ဒီဒုက္ခမလို့ခြင်းဘူးဆိုရင်တော့ဘယ်ကုသိုလ်လုပ်လို့ဗျာအကုသိုလ်ကင်းစေရမယ်အကုသိုလ်ကင်းခြင်းတဲ့ပုဂ္ဂိုလ်ကတရားမကျင့်တော့မရပါတရားကျင့်ကိုကျင့်ပါဘာဖြစ်လို့ဆိုတော့မြင်တဲ့အခါမှာမျက်စိနဲ့ပတ်သက်ပြီးရူပတဏ္ဍာဖြစ်တတ်တယ်အသနဲ့ပတ်သက်ပြီးတတ္တတဏ္ဍာဖြစ်တတ်တယ်ရူပတဏ္ဍာတတ္တတဏ္ဍာကဏ္ဍတဏ္ဍာရတ္တတဏ္ဍာဖောတပတ္တဏ္ဍာတဏ္ဍာ6မျိုးဖြစ်တဏ္ဍာ5မျိုးဖြစ်လာပြီဆိုရင်လွတ်မှာလေအဲ့ဆိုရင်ရူပတဏ္ဍာမရှိဘူးတတ္တတဏ္ဍာမရှိဘူးကဏ္ဍတဏ္ဍာမရှိဘူးရတ္တတဏ္ဍာမရှိဘူးဖောတပတ္တဏ္ဍာမရှိဘူးဆိုရင်တဏ္ဍာပါသွားတာအဲ့ကြောင့်တရားကျင့်ပါတရားကျင့်ပါတရားကျင့်ပါဘုရားဝါဒမယုံပါဘူးကြိုက်တယ်လို့ပြောဗျာတရားကိုကျင့်တဲ့အခါမှာစိတ်ချမ်းသာမှုရကိုရမှာတရားကျင့်တဲ့အခါမှာအမှန်တရားကိုတွေ့မှာပါနော်အဲ့ကြောင့်တရားမကျင့်မဲ့နေပါနဲ့ဟုတ်လို့ဝိသုရိမေသင်္နာတိဒါနလုပ်ဖို့မသင်ဘူးဗျာသီလစောင့်တည်ဖို့သင်ပါတယ်သမာဓိပွားများဖို့သင်ပါတယ်ပြီးတော့ဘာဝနာဝိပဿနာပေါ့နော်ဝိပဿနာအားထုတ်ပြီးတော့နိဗ္ဗာန်ရဖို့သင်ပါတယ်ဒီလိုမျိုးသီလသမာဓိပညာနဲ့ပတ်သက်ပြီးကျင့်ကြံကြုတ်ကိုအားထုတ်ဖို့သင်ကြားပါရဲ့နဲ့သီလသမာဓိပညာကိုမကျင့်သုံးမှုဆိုရင်တော့ဦးဇင်းတို့ရှုံးနိုင်မယ်အချိန်ကုန်မယ်လူပန်းအဲကြောင့်အချိန်ကုန်လူပန်းတာနဲ့တန်အောင်တရားကိုကျင့်ကြပါတရားကိုကျင့်လေတရားကဟိုးစောင့်ရှောက်လေပဲတရားအကျိုးကိုသိပြီဆိုရင်တရားကိုစောင့်ဖို့မလွယ်ပါဘူးတရားကိုမရသေးတဲ့ပုဂ္ဂိုလ်ကသာတရားကိုစောင့်ဖို့အစင်းလေးဖြစ်နေတာတရားရပြီးသားပုဂ္ဂိုလ်ကလေခန္ဓာသာဆုံးမယ်တရားဆုံးနိုင်ဘူးနော်အဲကြောင့်တရားချစ်ခင်သူတို့စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလလေးမှာသီလသမာဓိပညာဆိုတဲ့သိက္ခာ၃ရပ်ကိုကျင့်ကြံကြဖို့အားထုတ်နိုင်ကြပါစေသီလကိုလုံခြုံစွာဖြစ်ခြင်းပြီးတော့သမထခေါ်တဲ့သမာဓိကိုတီဆောက်နိုင်ပါစေသမထခေါ်တဲ့သမာဓိကိုတီဆောက်ပြီးတော့ဝိပဿနာခေါ်တဲ့ပညာကိုလည်းပဲပေါ်လွင်အောင်ကျင့်ကြံကြဖို့အားထုတ်နိုင်ကြပါစေဝိပဿနာတရားကိုကျင့်ကြံကြဖို့အားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်နိုင်ကြပါစေသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့တရားစာရှိတဲ့အရိယသူတော်ကောင်းများမြတ်မောက်ပြပြတဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတိဋ္ဌတုဗုဒ္ဓသာသနာစီရံတိဋ္ဌတုဗုဒ္ဓသာသနာစီရံတိဋ္ဌတုသာဓုသာဓုသာဓုနေ့ဒီနေ့နာမကိုကျမ်းမှာစိတ်ချမ်းသာကြပါစေ